Thế này mà thao này sắc khô khô này chú lại là khô này vậy. Cho xe mưu nè, tụi mà chỉ để em nhau nó. Em nhau xe hoa xe được nó. Xe mô dì thả này, lại mà chỉ để em nhau nó. PPI sewa saya ma tininya homo jiwe tha ho ko jiwe chan yi ho bu na long thai na ni tiya na le na tho ko ko ya ya a ri ha ko chao chu pi do ju de sait khan sa mu ko sait khan sa mu ko nā pī nā tū pākū yau yau hala ko kāngsī pētā rā pūmā English dā rā pētā rā I don't care attitudes padu mā pīyū mā sā gu sō rā tabo rā pāmī adi ī chāng gu sēnui pītā pālū alu sēnui pītā rā rā kāmā ကိုယ်ကိုဘယ်လိုပုံညာမှာတော့တခြားလူတယောက်ကအဲ့လိုစိတ်မျိုးဖြစ်ပေါ်လာရင်လည်းအဲ့လိုလူပုဂ္ဂိုလ်ကိုဘယ်လိုပုံညာမှာတော့ဆိုပြီးတော့ဘုံဆွေးနွေးပါမှာဖြစ်ပါတယ်။ငါလေငါထုတ်ပကိုးရောက်ရောက်ငါမြင်ငါဆိုင်စကန်းရောက်ရောက်ဆိုတာဘေးကလူတွေကိုဂရုမစိုက်ခဲနဲ့ကိုယ်လုတ်ချင်ရလုတ်တာဘေးကိုရဲ့အပြောဆိုကိုရဲ့အပြုအမူသူတို့ဘာပေါ်မှာဘယ်လိုအကျိုးဘယ်လိုဆိုးကျိုးတမ်းမှုရှိတယ်ကောင်းကျိုးတမ်းမှုရှိတယ်ဆိုတော့အဲ့ဒါစဉ်းစားမှုမရှိပဲနဲ့စဉ်းချင်မှုမရှိပဲနဲ့ကိုလုတ်ချင်ရဆွတ်လို့အဲ့ဒါမှာသေနာတို့ပကိုရောက်ရအောင်အဲ့ဒါကြောင့်ဗုဒ္ဓမြတ်စွာဘုရားက Buddhist education ဟိသာသနာပောင်းထဲဝင်လာပြီးတော့ training ယူတဲ့အခါကိုင်းအနေနဲ့ယဟန်အနေနဲ့ဒီလရှင်ဆရာလေးတွေနေနဲ့အာဘုရားမဆုံးလေ့ကျင့်ရတယ်ဘုရားမဆုံးသင်ကြားရတယ်lesson ကတော့အင်္ဂလိပ်လိုပြောရင် education of consumption အသုံးပြုတဲ့နေရာမှာပြစ်ဒီကိုက consumer စားသုံးသူဒီစားသုံးတဲ့နေရာမှာဘယ်လိုစိတ်ထားမယ်ဆိုတာသင်ပြီးစာဝနေရေးချမ်းမာရေးလေးခုပေါ့ခွေးစကားနဲ့ပြောရင်နော်ပစ္စည်းလေးပါသင်္ကန်းရဲ့ကြောင်းရဲ့သင်္ကန်းရဲ့ဆွမ်းရဲ့ကြောင်းရဲ့ဆေးရဲ့လေးမျိုးဒီလေးမျိုးကိုလူတိုင်းလူတိုင်း consume လုပ်တယ်အခုတရားဆက်ရုံဆေးထုတ်လုပ်တယ်မြန်မာပြည်ကဆေးဝါးဆက်ရုံတုံးထဲမှာတရားတစ်ခုပါတယ်ဆိုပြီးတော့ဆက်ရုံကပြောပြတယ်ဆေးပေါင်းဆေးအမျိုးပေါင်း40ကျော်ထုတ်လုပ်တယ်အဲ့တော့ဘုံမလို့ဒီဆေးတွေကိုလည်း consume လုပ်တယ်အသုံးပြုတယ်အဝတ်စားအသုံးပြုတယ်စားစရာတောင်းစရာနေတိုင်းအသုံးပြုရတယ်အသုံးမပြုရင်ဒီခန္ဓာကိုယ်ကဘယ်လိုမှမနေနိုင်ဘူးနောက်ပြီးတော့နေစရာထိုင်စရာအသုံးပြုရတယ်အဲ့လိုအသုံးပြုတဲ့နေရာမှာမြတ်စွာဘုရားသင်ပေးတဲ့စကလုံးလေးဒီလိုဘုံမအဲ့ဒီဟာကိုအကျဉ်းဟိုဒီအကျယ်ပြောဖို့မဟုတ်ပါဘူးအဲ့ဒီအနေပတ်သက်တဲ့တရားကိုချားမြာမှာဟောရတာရှိပါတယ်။အစိတ်တောင်မဖြစ်အောင်စာသုံးနည်းဆိုတဲ့ခေါင်းစည်းနဲ့စင်ကူမာရောရံကုန်မာရောဟောရတာရှိပါတယ်။မနေ့ကပဲစကိုင်းပညာတက်ကတော့မှဒီလိုဒီခေါင်းစည်းလေးနည်းနည်းလေးပြောပြဖြစ်တာရှိတယ်ဟိုနည်းနည်းဒီနည်းနည်းပေါ့ဒီနေ့ညဒီဟာအဓိကပြောဖို့မဟုတ်ဘူးဒါပေမဲ့အရေးကြီးတဲ့စကားလုံးကိုမြတ်စွာဘုရားကအဲ့ဒီ educational consumption စာသုံးသူရဲ့အသိဉာဏ်ဆိုတဲ့ဟုတ်တယ်သင်ခန်းစာတွေမှာ
ဘရမဆောစကလစကလုံးနဲ့အယံကိုအဓိပ္ပာယ်ရှိတယ်။အဲ့ဒီဘရမဆောစကလုံးနဲ့ပါဠိလိုကတော့ပဋိသင်္ခာယောနိတော။ပဋိသင်္ခာယောနိတော။ဆိုကြည့်ပါဦး။ပဋိသင်္ခာယောနိတော။ပဋိသင်္ခာယောနိတော။ပဋိသင်္ခာယောနိတော။အင်္ဂလိပ်လိုပြောမယ်ဆိုရင်တော့ mindful reasoning လို့ပြောပါသတိနဲ့အသိဉာဏ်နဲ့နှစ်ခုသုံးပြီးတော့နေရာတိုင်းမှာစောင့်သုံးမယ်နေရာတိုင်းမှာဝတ်စားဝတ်ဆင်ရမယ်အဲ့ဒါကိုပြောတယ်ဘုံမလို့ကိုစားခြင်းတလို့စားတခါတခါကိုယ့်ရဲ့ခန္ဓာကိုယ်တော်မှာကိုမြေတံမထားကိုစားရတာလေပါရင်စားမိတယ်ကိုကောင်းလို့မသိဘူးရှာကတောင်းတဲ့ဟာပဲကိုစားလိုက်တယ်စားတဲ့အထက်မှာအစိတ်တွေပါရီပါလာကိုမသိဘူးတိုင်ရင်ဆေးလွန်ရင်ဒီအရာတစ်ခုထဲကပဲသူကဆေးလည်းဖြစ်နေတယ်ဘေးလည်းဖြစ်နေတယ်ဆိုတော့တတိတစ်ချက်လွတ်လိုက်တာနဲ့သူကဘေးဖြစ်နေတာပဲဘာမှအာဟာရမဖြစ်တဲ့ဟုတ်အချုံမုံလို့ပါလို့အဲ့ဒါဆိုရင်တော့ဘေးပဲဘေးတူပဲဖြစ်တာတော့အာဟာရမဖြစ်ဘူး။ဘာဗီတာမင်မှမရှိဘူးအဲ့ဒီမှာ။အာဟာရရှိတဲ့စားစရာတောက်စရာတော့မှလွန်ရင်ဘေးဖြစ်တယ်။အဲ့ချိန်မှာဘာဖြစ်လို့ဘေးဖြစ်တာဆိုကိုယ့်ကိုယ်ကိုကရုဏာမရှိတဲ့အချိန်ဖြစ်နေလို့တတိလွတ်တဲ့အချိန်ဖြစ်နေတတိလွတ်တဲ့အချိန်အဲ့ဒီအချိန်မှာကိုယ့်ရဲ့အကြောင်းကျိုးဆင်ခြင်တဲ့ဉာဏ်ကရန်ရန်ကြောရင်တော့အကြောင်းကျိုးဆင်ခြင်တဲ့ဉာဏ်ကအလုံးမလို့အဲ့အချိန်မှာအကြောင်းကျိုးဆင်ခြင်တဲ့ဉာဏ်ကသိတယ်ဓမ္မရောမိစုနောပဒံဓမ္မပဒံမေလျော်တဲ့ပုဂ္ဂိုလ်ကစမ်းစားရတယ်တည်နေတာလေဘဝလည်းတည်နေတယ်အဲ့ချင်းအဲ့တော့ဘုံတော့ဘာဖြစ်လို့ဒီလိုစိတ်မျိုးဖြစ်တာရောတခါတခါကိုယ်စိတ်ထဲမှာရှိတဲ့စကားလုံးကိုပြောဖြစ်လိုက်တယ်ပြောထည့်လိုက်တယ်ဘယ်သူ့ကိုပဲထိထိဆိုပြီးတော့ပြောထည့်တယ်အစီဝေးထဲမှာပဲဖြစ်ဖြစ်လက်ဖက်ဝိုင်းထဲမှာပဲဖြစ်ဖြစ်တကယ်ချင်းနေတယ်စကားပြောတယ်ဟိုတခါတည်းကိုစိတ်ကျင်နိုင်ပြီးရောဆိုပြီးတော့ပြောထည့်တာတခြားလူတွေကို give me sign ကို I don't care give me sign အဲ့ဒီလိုပုံကိုမျိုးကိုဘေးကဘယ်လိုကြီးမှာတော့အဲ့ဒီလူကိုဒေါသဖြစ်မှလားအဲ့ဒီလူကိုကြောက်မှလားအဲ့ဒီလူကိုမုန်းမှလားအဲ့ဒီလူကိုဝိုင်းပြီးတော့ကျင်ဖယ်မှလားအဲ့လိုဝိုင်းပြီးတော့သူ့ကိုကျင်ဖယ်ထားမှဆိုရင်အဲ့လူကတကယ်လို့ကိုယ့်ရဲ့အိမ်နီးနားချင်းဖြစ်မှဆိုရင်ကိုဘယ်လိုလုပ်မှာလဲသူနဲ့မလွတ်နိုင်ဘူးဒီလိုအမြဲတမ်းတွေ့နေရကိုယ့်နဲ့လုံဖို့ခိုင်းပဲဖြစ်ဘယ်လိုလုပ်မှာမတွေ့နိုင်ဒါကြောင့်အင်္ဂလန်မှာဘုံ23နှစ်နေခဲ့တဲ့ဒီအင်္ဂလန်ကသူတို့အတန်းကြောင်းထဲမှာကလေးတွေဆိုးတယ်ဆိုရင်ကလေးတယောက်ကသူများကိုအနောက်ရှက်လို့တယ်ဆိုရင်အဲ့ဒီကလေးကိုကျောင်းကနေပြီးတော့တရက်နှစ်ရက်သုံးရက်တစ်ပတ်အဲ့လိုထုတ်ထားတယ် exclusion policy ဆိုတာဆိုရှင်ကျောင်းထုတ်တာဒံပေးတာပေါ့အဲ့ဒီဒံပေးတဲ့ဤကိုသူတို့သုံးလာတာကြားလာပြီတကယ်ပြဿနာဖြေရှင်းနိုင်လားဆိုအခုသူတို့တွေ့တာဖြေရှင်းနိုင်ဘူးတခြားလူတွေရဲ့ပြဿနာဖြေရှင်းနိုင်ဖြေရှင်းနိုင်မယ်3-4ရက်စာအဲ့ဒီအကြောင်းသားမရှိရခြင်းဒါပေမဲ့အဲ့ဒီအကြောင်းသားကိုဒံပေးဖို့ပဲကိုကစိတ်ထဲမှာဟိုကြီးရထားထားပြီးတော့သူ့ကိုပြုပြင်ဖို့အတွက်သူ့ကိုကူညီဖို့အတွက်တဘောမထားတဲ့ခါကျတော့
သူကြောင်းပြန်လာရင်ဒီတိုင်းဒီတိုင်းပဲတခြားကြောင်းသားတွေကိုဆက်လက်ပြီးတော့အနောက်ဆက်ပေးဒါကြောင့်ဓာန်ပေးတဲ့ဒေါသစိတ်နဲ့ဓာန်ပေးတဲ့ပုံစံမျိုးထက်အကြောက်တရားနဲ့ဓာန်ပေးတဲ့ပုံစံမျိုးထက်မေတ္တာနဲ့ပြုပြင်တဲ့သဘောမျိုးကိုကောင်းတယ်ဆိုပြီးတော့ဗုဒ္ဓမြတ်စွာဘုရားကမေတ္တာအခြေခံတဲ့တရားတွေပေါ်တယ်ကဲပြောရတော့လွယ်ပါတယ်သူများစိတ်ဆင်းရဲမလုံနဲ့သူများအမြင်ကောင်းမလုံနဲ့သူများဒုက္ခရောက်မလို့နဲ့ဆိုပြောရတယ်ဒါပေမဲ့ကိုကိုတိုင်အယံကိုစိတ်ဖိစီးမှုရှိတဲ့အခါအကြက်တဲတွေနဲ့တွေ့တဲ့အခါမှာတလောကလုံးရဲ့ဝန်ထုံဝန်ပိုးတွေကကိုယ့်ရဲ့ပခုံးပေါ်မှာပဲရောက်နေရောက်လာနေတယ်လို့စိတ်ထဲမှာခံစားတဲ့အယံကိုဝန်ထုံဝန်ပိုးများတယ်အယံကိုစိတ်ညစ်တယ်အဲ့လိုခါအဲ့လိုအချိန်မျိုးတွေအခါမျိုးတွေလူတိုင်းလူတိုင်းမှာရှိတယ်လူတိုင်းမှာရှိလုပ်ငန်းခွင်မှာဖြစ်ရင်ဖြစ်မယ်မိသားစုထဲမှာဖြစ်ရင်ဖြစ်မယ်အဖဒီလိုအသိန်းဖွဲ့ထဲမှာဖြစ်ခြင်းဖြစ်မယ်နိုင်ငံအတွင်းမှာဖြစ်ရင်ဖြစ်မယ်နိုင်ငံတကာမှာဖြစ်ခြင်းဖြစ်မယ်ကိုကအရန်ကိုစိတ်ဖိစီးမှုများပြီးတော့ကိုဟာကိုဟိုနေရထိုင်ရတာနေမထိထိုင်မဲ့သာဖြစ်နေတာအဲ့လိုအချိန်မျိုးဆိုရင်အင်္ဂလိပ်လိုပြောတာ anti social behavior လို့ anti social behavior သူများကိုထိခိုက်စေတဲ့အပြောတွေပြောမိတတ်တယ်သူများကိုထိခိုက်စေတဲ့အရာတွေလုပ်တတ်တယ်ဥပမာစိတ်ညစ်ညစ်နဲ့လက်ဖက်ဆိုင်သွားရဲဆိုရင်ကိုဆိုင်ကရက်တာဘယ်လိုရက်ထားမှာလဲသူများအတွက်တွေးပြီးတော့ဩသူများလည်းဒီရက်လို့ကောင်းအောင်ငါလည်းပဲရက်လို့ရအောင်အဲ့လိုအတိမျိုးနဲ့ရိုက်ချင်မှရမှာကန့်လန့်ရက်ထားမှာကားရီသွားရလဲခက်တယ်တခြားဆိုင်ကတွေလာပြီးတော့ရက်ဖို့လဲခက်တယ်လူဝင်လည်းခက်တယ်အဲ့လိုဟာမျိုးလို့အဲ့လိုပုဂ္ဂိုလ်ကိုခုဖလလုံးမှာတော့တခါတခါကိုယ်ကလည်းအဲ့လိုစိတ်ပင်ဖြစ်ခဲ့တာပဲအဲ့လိုပြဿနာမျိုးကိုဘယ်လိုကင်တွယ်ချမ်းမှာဒါကြောင့်ဒီနေ့ဘုံမုံရဲ့ပရမဆုံး message ကတော့ပရမဆုံးတရားကတော့အဲ့လိုလူမျိုးကိုကိုင်းတွေ့တဲ့နေရာမှာအစွန်းတစ်ဖက်မရောက်စေဘူးအစွန်းတစ်ဖက်ကတော့သူ့ကိုကြောက်ပြီးတော့အလိုလိုက်လိုက်တယ်ဒီတိုင်းထားလိုက်တယ်အလိုလိုက်နောက်တစ်ခုကတော့အလိုမလိုက်ဘူးသူ့ကိုသွားပြီးတော့ရံဖြစ်တယ်အကျန်းဖက်အကျန်းဒီလိုအကျန်းနီးနေပေါ့နော်အင်းအားသုံးပြီးတော့သူ့ကိုသွားပြီးတော့ပြောတယ်ဒီနှစ်ခုစလုံးဟာအစွန်းတစ်ခုကိုရောက်နေပါတယ်ဆိုလိုရာက anti social behavior လူအတိုင်းဝိုင်းကိုဆန့်ကျင်တဲ့လူအတိုင်းဝိုင်းကိုဒုက္ခပေးတဲ့အပြုမှုမျိုးကိုတိမခံတင်မှုလို့ပြောတယ်တိမခံမှုဆိုတဲ့နေရာမှာဒုံးနဲ့ဓာတ်နဲ့အဲ့လိုကိုသွားဖြစ်ချင်းရမယ်ဒီလိုလည်းမဟုတ်အဲ့လိုလုပ်ရင်နောက်တစ်ဖက်ပါဖြစ်သွားတော့နောက်အစွန်းတစ်ခုရောက်သွားတယ်အစွန်းတစ်ခုကိုရှာရင်းနဲ့နောက်အစွန်းတစ်ခုရောက်တိမခံမှုဆိုတော့သူနဲ့ထိုးမယ်ချိတ်မယ်ဓာတ်နဲ့လှုပ်မယ်ဟိုလက်နဲ့တည်းလှုပ်မယ်အဲ့ဒါမျိုးလဲပြဿနာပြေလဲမလုပ်နိုင်ဘူးအလဲလက်လမ်းစဉ်ရှာရမယ်အလဲလက်လမ်းစဉ်ကသူဒီ ready ရှိခြင်းမှရှိမယ်။ now ready မရှိခြင်းမှရှိမယ်။အစင်သိရှိခြင်းမှရှိမယ်။ဒါပေမဲ့ပရမဆုံးဘာမြင်ဘာကိုမြင်အောင်ကြည့်ရမှာလို့ဆိုတော့ဒီနေရာမှာဒီပြဿနာကိုခံရတဲ့နေရာမှာဘယ်လိုအစွန်း
နှစ်ပါးဖြစ်တတ်တယ်လဲဆိုတာကိုကိုဟာပြန်စဉ်းစားကြည့်ဒါကိုပဲပဋိသင်္ခာယောနိတော့ဉာဏ်နဲ့ဆင်ခြင်ပြီးတော့လို့မြတ်စွာဘုရားသင်ပေးတာနေရာတိုင်းမှာအတိညာဉ်နဲ့ဆင်ခြင်ကိုကဒီလူကိုဒီလူရဲ့ပြဿနာကိုဖြေဒီပြဿနာဖြေရှင်းပေးခြင်းနဲ့ဒီလူလုပ်တဲ့ပြဿနာဖြေရှင်းပေးခြင်းဖြေရှင်းခြင်းဖြေရှင်းတဲ့နေရာမှာအများအတွက်ပဲကြည့်ပြီးတော့သူ့အတွက်မကြည့်ဘူးဆိုရင်ဒီလူပြဿနာဆက်ဖြစ်မြဲဖြစ်နေမှာပဲဒါကြောင့်အများအတွက်ကိုယ်ကမေတ္တာထားတဲ့နေရာမှာအဲ့ဒီလူကိုမေ့ထားလို့မရဘူးအဲ့လူကိုမေ့ထားလို့မရဒေဝတက်ကအယံကိုတောင်းချမ်းနေတယ်ဟိုတန်ခါတင်းခွဲအောင်လုပ်တယ်တန်ခါပေါင်း900တထောင်အဲ့လိုသူကဟိုအိမ်ရှိမင်းသားအစတတရဲ့အကူညီနဲ့စတတကထောက်မတဲ့ဖြစ်စီလေးပါအသုံးပြုပြီးတော့ဆွဲဆောင်တယ်ပေါင်းသွားတယ်ပေါင်းသွားတယ်မဲအဲ့လိုလုပ်တဲ့နေရာမှာမြတ်စွာဘုရားကဂိုင်တွေပုံဂိုင်တွေနေအယံစိတ်ဝင်စားစရာမြတ်စွာဘုရားကအဲ့ဒီပါသွားတဲ့ယဟန်တော်တွေရဲ့ဟုတ်ဒုက္ခကိုလည်းသိတယ်။အော်သူတို့လမ်းမှားနေပြီ။သူတို့ကိုစိတ်မဆိုးသူတို့စိတ်မဆိုးသူတို့ကိုတဏှာတဏှာတဲ့စိတ်မွေးနိုင်မှာတဏှာတဲ့စိတ်မမွေးနိုင်ရင်ချက်ချင်းစိတ်ဆိုးတယ်။ဥပမာကိုဖက်မွေငါဆိုင်တဆိုင်ရှိတဲ့ဒီဖက်မွေငါဆိုင်တဆိုင်ကိုဆိုင်ကိုဆိုင်မြဲတမ်းလာစားနေကြ customer တယောက်ကိုစီကမစားတော့ဟိုဖက်ဆိုင်သွားစားရဆိုရင်ဒီကဆိုင်ရှင်ကစိတ်ထဲမှာဘလို့ဖြစ်တော့အားငယ်တဲ့စိတ်တင်ငယ်တဲ့စိတ်နောက်ပြင်မခံချင်တဲ့စိတ်ပြီးရင်ဒေါသဖြစ်တဲ့စိတ်အဲ့စိတ်တွေဝင်လာအဲ့စိတ်ကိုဒေါသလို့ခေါ်တယ် destructive emotion လို့ခေါ်တယ် destructive emotion အဖြတ်သဘောဆန်တဲ့စိတ်ခံစားမှုဒေါသဆိုတာအဖြတ်သဘောဆန်တဲ့စိတ်ခံစားမှုသူ့ရဲ့ဖောက်တယ်ဟုတ်ပဲပါသွားတာကိုအယံစိတ်ပြက်ပြီးတော့အားငယ်တဲ့စိတ်ဖြစ်ပြီးအခုသူဘာလုပ်မှာလဲကိုယ်ပဲဆိုင်ကိုဖြစ်စီအောင်လုပ်မှလားကိုယ်ပဲရောက်သွားတဲ့ customer ကိုဖောက်တယ်အကျိုးရအောင်လုပ်မှလားဒါတွေကအဖြစ်သဘောဆန်တဲ့အတွေ့အဖြစ်သဘောဆန်တဲ့အတွေ့အဲ့ဒါကြောင့်အဲ့လိုစိတ်ဟောဖြစ်တယ်ဆိုရင်ကိုစိတ်ပြတ်သွားတယ်ဆိုရင်ကိုကဘာလုပ်ရမှာတော့ဟိုဘက်ရောက်သွားတဲ့ကိုရဲ့ဖောက်တယ်ကိုကစူးစမ်းပါရဲ့နဲ့နော်ကိုကတကယ်လဲစူးစမ်းခဲ့မှာကိုစူးစမ်းပြီးတော့ဒီမိုးရင်းကားကိုဟိုချက်ပြုတ်နေပါတယ်ဟိုဘက်ရောက်သွားတယ်ဆိုရင်သူ့မှာသူ့ရဲ့စိတ်ထဲမှာ restless ဖြစ်နေလားဟိုစိတ်တွေလွှင့်နေလို့လားအဲ့ဒါကြောင့်မလို့အရာသာမတွေ့နိုင်နိုင်လားဒါမျိုးတွေတွေ့ပြီးတော့သူ့ကိုတနာရစေထားနိုင်ရင်အဲ့ဒီလိုအဖြတ်သဘောဆန်တဲ့အပြူမူတွေအပြောဆိုတွေကိုမလုပ်မိဘူးသူ့ကိုငကိုတိုင်းပဲဆက်လက်ပြီးတော့ဆက်ဆန်ဟိုဘက်ဆိုင်သွားစားတာဒါသူ့ choice လဲပါတာပေါ့သူ့ရဲ့ရွေးချယ်မှုရွေးချယ်ပိုင်ခွင့်လဲပါတာဟိုဘက်ကဆိုင်ရကိုယ့်ရဲ့ကောင်းတာလည်းဖြစ်ခြင်းဖြစ်နိုင်တယ်ကိုယ့်လောက်တော့မကောင်းဘူးဒါပေမဲ့စားသုံးတဲ့ပုဂ္ဂိုလ်ကစမ်းကြည့်နေတယ်အဲ့ဒါလည်းဖြစ်တယ်ဘယ်လိုပဲဖြစ်ဖြစ်ဒီနေရာမှာကိုကစိတ်တည်ငြိမ်ပြီးတော့တောင်းတင်းခံနိုင်ဖို့အရေးကြီးပါအဲ့ဒါအရေးကြီးတယ်အဲ့လိုကိုယ့်ရဲ့ဒေါသကိုမကျင်တဲ့စိတ်ဖြစ်လာတာကိုအားငယ်တဲ့စိတ်ဖြစ်လာတာကိုကိုမသိလိုက်ဘူးဆိုရင်ကဲဟိုးဖွဲ့မွင်ကန်းဆိုင်နေဒီဖွဲ့မွင်ကန်းဆိုင်ရံဖြစ်ပြီးရွေချက်တွေမှားသွားပြီ
ယွေချက်ကစားသုံးသူတွေစိတ်ချမ်းသာအောင်အာဟာရဖြစ်အောင်ဆိုတဲ့ယွေချက်နဲ့ဒီမွေးကဆိုင်မှာတည်ထောင်ထားတာကိုယ်အတွက်လည်းစီးပွားဖြစ်အောင်သူတို့အတွက်လည်းပဲကောင်းအခုကျတော့ဒေါသဖြစ်လာတဲ့ခါကျတော့စိတ်ဆိုးလာတဲ့ခါစိတ်ဆိုးတာလည်းမတည်ဘူးစိတ်ဆိုးတဲ့နောက်ကိုပေါင်သွားတယ်အဲ့ဒီ negative emotion တွေ disruptive emotion တွေနောက်ကိုပါသွားတယ်ဆိုတော့ကိုယ့်ရဲ့အပြုမူကဘာပဲဖြစ်ဘယ်သူမှခူးမဆိုင်တော့ဒီဖောက်တဲ့ဟောင်းနဲ့ခူးမဆိုင်တော့ဟောဘက်ဆိုင်ခူးမဆိုင်တော့အဲ့လိုခူးမဆိုင်တဲ့ခါမျိုးတွေဖြစ်တတ်တယ်စိတ်ညစ်ပြီဆိုရင်သူများကိုခူးမဆိုင်တဲ့အရာဖြစ်တတ်တယ်အဲ့လိုဖြစ်တဲ့အချိန်မှာကာမောင်းတဲ့လူဆိုရင်လည်းဘယ်သူကခုပဲလမ်းကြောင်းဒီပဲလမ်းကြောင်းခွာပြီးတော့အလဲကောင်မှတက်မောင်းလိုက်မှာပဲအဲ့လိုတက်မောင်းလိုက်ဆိုရင်နှစ်ဖက်စလုံးကိုသူကကာစီကာစီလုပ်တယ်အနောက်ရှက်လုပ်တယ်သူ့ကိုမြင်ပြီးတော့မော်တော်ဆိုင်ကတည်းကဘယ်လိုမောင်းမှာတော့မော်တော်ဆိုင်ကတည်းကလည်းပဲဟိုကြောင်ပြီးတော့လေ confuse ဖြစ်ပြီးတော့ဘယ်လဲယူမှာတော့ဘေးပဲယူထားမှလားအလဲကောင်ပဲယူထားမှလားအကုန်လုံးကထိခိုက်သူရဲ့ဆုံးဖြတ်ချက်တွေထိအဲ့ဒီလိုဖြစ်တဲ့ဟာကိုအခုခက်မှာဒီလိုစာအုပ်လေးတွေသိပ္ပံပညာရှင်လေးတွေသူတို့ထုတ်ထားတာရှိတယ်တရားထိုင်တဲ့ပုဂ္ဂိုလ်တွေရဲ့အုံနောက်နဲ့တရားမထိုင်တဲ့ပုဂ္ဂိုလ်တွေအုံနောက်ကိုဓာတ်ပုံရိုက်ပြီးတော့နိုင်ရှင်ကြည့်တယ် fMRI ဆိုတဲ့စက်ကြီးစက်ကြီးတွေ EEG ဆိုတဲ့စက်ကြီးတွေအဲ့ဒီစက်ကြီးတွေသုံးပြီးတော့လောက်ထားတာဒီစာအုပ်ကိုရေးတဲ့ဗမောက္ခရေးရအမေရိကန်နိုင်ငံသားနေပေါင်း40ကျော်လောက်ရှိပြီတရားထိုင်တာမာစီဆာရီနီးနဲ့တရားထိုင်တာပဲတရားထိုင်ထားတယ်ဆိုင်ကွင်းကနီးနဲ့တရားထိုင်တယ်1983ဆိုဘုံဘုံတို့ရှင်းနေသား9နှစ်သားကြတယ်သူတို့ကဗုဒ္ဓကမြန်မာကျောင်းမှာဆဲစခန်း9ချိန်ဆက်တက်ထိုင်နေတဲ့ဆရာကြီးတယ်သူရေးထားတဲ့စာအုပ် The Emotional Life of Your Brain ဆိုတာအင်္ဂလိပ်လိုရေးထားတယ်ကိုယ့်ရဲ့အုံနောက်နဲ့ကိုယ့်ရဲ့စိတ်ခံစားမှုဘယ်လိုဆက်တွယ်မှုရှိတယ်ဘယ်လိုဆက်နွယ်တယ်ဒါလေးတကယ်လို့ဘာသူဘာဖြစ်ဖြစ်ငါဘယ်လိုမဆိုင်ဘူးအဲ့ဒီစိတ်ရှိတဲ့ပုဂ္ဂိုလ်ဟာသူ့အုံနောက်ကဘယ်နေရာမှာအလွတ်လုပ်နေတယ်သူတို့ပြောတာတော့ဟုတ်အင်္ဂလိပ်စကားတွေများပါသွားရင်ခွင့်လွတ်နော်ဘယ်မှာစူးစမ်းပြီးတော့မြန်မာလိုပြောပြပေးမယ်။အုံနောက်ရဲ့အရှိချမ်းကဆုံးဖြတ်ချက်နဲ့ပတ်သက်တဲ့ဒေတာနောက်ပြီးတော့စိတ်တည်ငြိမ်မှုနဲ့ပတ်သက်တဲ့ဒေတာတစ်ခုရှိတယ်။တစ်ခုမခတ်အောင်နှစ်ခုသုံးခုရှိတယ်။အဲ့ထက်မှာအရေးကြီးတဲ့တစ်ခု ACC ဆိုတော့ Anterior Cingulate Cortex ဆိုတဲ့နားလေးမှာရှိတယ်။တကယ်လို့လူတစ်ယောက်ကဘသူဘာပဲဖြစ်ဖြစ်ကွာငါဆိုင်ခေငါစီးတာဘာဖြစ်တော့တခါတည်း तू သွားကျင်တဲ့လမ်းသွင်ဝင်ကျင်တဲ့လမ်းဝင်ကားသမားလည်းငါကားငါမောင်းတာဘသူဘာကူဆိုင်ဖို့လိုတော့မင်းဖြူပေါ်တက်မောင်းတော့ဘာကူဆိုင်ဖို့လိုတော့ဒီထက်နေပြီးတော့အလဲလိုင်းဝင်နေနောက်ဟုတ်ပဲလိုင်းဝင်နေနောက်ဒီပဲလိုင်းဝင်နေဘသူဘာပြောမလို့အဲ့ဒီလိုစိတ်နဲ့ကားမောင်းတဲ့ကောဒီ area ACC ဆိုတဲ့နေရာတို့ထိခိုက်တာတနည်းအားဖြင့်ပြောရင် तू ကလူနာတယောက် तू ကလူနာသူ့ကိုလူနာတယောက်အနေနဲ့ကြည့်ရအောင်အဲ့ဒီအချိန်မှာအဲ့ဒီကားသမားအဲ့ဒီဆိုင်ကယ်သမားသူ့ကိုသူမေတ္တာရှိအဲ့ဒီအချိန်မှာသူ့ကိုသူလည်းမေတ္တာမရှိဘူးမန္တလေးတိုင်းဒီနေ့တနေ့ကမနက်ကရနေ့ခင်းဆံရီးတွေကိုတရားဟောခဲ့ဆံရီးတွေကဘေးပြောပြတဲ့အတိညာဉ်ရဆိုမန်ဒီမန်ဒီတိုင်းထက်မှာလူသေးအများဆုံးယောဂါကဘာလို့ဆို accident မော်တော်ဆိုင်ကယ်ကြောင့်တည်ရတယ်ကမန်ဒီစီအုပ်ကြီးမှာဆိုဒီနေ့ကိုအနည်းဆုံး၂ယောက်ဆုံးပါတယ်အသက်ဆုံးရှုံးပါကင်ဆာဖြစ်များတဲ့ဒီဥပမာဟိုဓာတုပစ္စည်းတွေဓာတ်ပစ္စည်းတွေအများကြီးသုံးလို့
အသီးတွေပါရောင်းလို့လူတွေအသားတွေပါရောင်းလို့တခါဆေးတွေပါထိုးလို့ဆိုအဲ့ဒါကြောင့်ကင်ဆာတွေပါများတာတခါကဘာပေါ်မှာတော့ဘုံဘုံကနာမည်ကြီးလာတယ်ကင်ဆာဒါပဲအဲ့ဒီကင်ဆာကဒုတိယပဲလိုက်ဒုတိယပဲလိုက်ပထမကတော့အဲ့ဒီဟာဒီဒီဘသူပါဖြစ်ဖြစ်ငါခေးမဆိုင်ဘူးငါဆိုင်ငယ်ငါစီးတယ်အဲ့လိုလူမျိုးတွေဖြစ်တာအဲ့ဒီတော့သူများကိုခေးမဆိုင်တဲ့လူကသူ့ကိုကျိုးကိုသူ့ကိုကျိုးစီးပွားသူခေးမဆိုင်လည်းမဆိုင်ပါဘေးအိမ်ကဘာပဲဖြစ်ဖြစ်ခေးမဆိုင်ပဲနဲ့တခြင်းအကျယ်ကြီးဖွင့်တယ်လို့ဘသူအိတ်ချင်းအဲ့ကိစ္စမရှိဘူးဘသူတရားထိုင်ရင်လည်းကိစ္စဘသူဘက်ကလေးတွေစာဖတ်ခြင်းဖတ်ငါခရီးမဆိုင်ဘူးအဲ့တချင်းအကျယ်ကြီးဖွင့်မယ်တခါကျတော့တခါကျတော့တချင်းတော့မကတော့တချင်းတော့မကတော့ဟိုစိတ်ညစ်ပြီးတော့တရားအကျယ်ကြီးဖွင့်တယ်သူကိုယ်တိုင်လည်းမနာဘူးစိတ်ညစ်လို့ဖွင့်တယ်စိတ်ညစ်လို့ဖွင့်တယ်ဟာထင်မလားအဲ့ဒါဟိုအဲ့ဒီလိုခံရတဲ့အိမ်တွေမိသားစုတွေပေါ့နော်ဖုံးစီရောက်တာရှင်ဘုရားတပည့်တော်ဘယ်လိုစိတ်ထားမှာတော့အဲ့ဒါမျိုးတွေခဏခဏကြံခဏခဏဘုံဘုံတွေ့ရအဲ့တော့ဘုံဘုံဆိုချင်တာကသူများရဲ့စိတ်ချမ်းသာမှုကိုဂရုမစိုက်တဲ့ပုဂ္ဂိုလ်ကသူကစိတ်သူကိုယ်နဲ့ကစိတ်မချမ်းသာလို့သူကမြင်တာအဲ့လိုမြင်မှအဲ့လိုကြည့်မှအဲ့လိုမဟုတ်ဘူးဆိုရင်ဒီပြဿနာကိုဖြေရှင်းဖို့လုပ်တဲ့နေရာမှာကိုကပြဿနာဖြေရှင်းရမရောက်ပဲနဲ့ပြဿနာရဲ့အစိတ်အပိုင်းပဲဖြစ်တာဘုံမအင်္ဂလိပ်လိုပြောပါကြစေ You don't become part of the solution instead you become part of the problem ပြဿနာဖြေရှင်းဖို့ကြိုးစားရင်ကြိုးစားရင်နဲ့ကိုကအဖြေထဲမှာပါမလာဘူးအဖြေမှလည်းအဖြေလည်းဖြစ်မလာဘူးအဖြေဖြစ်မဲ့အစားပြဿနာထဲဘက်ကိုဝင်သွားတယ်ကိုတိုင်ကပဲပြဿနာထဲပါလာဒါဘာဖြစ်လို့တော့ဆိုတော့စိတ်ခံစားမှုကိုစိတ်ခံစားမှုကိုမသိလို့ဒါကြောင့်အခုခေတ်မှာ IQ မြင့်ရုံနဲ့မရသေးဘူး EQ ပါမြင့်ရမယ် EQ ဆိုတာက emotional quotients ကိုစိတ်ခံစားမှုကိုသိတရားတော်အနေနဲ့ဆိုရင်တော့စိတ်တ ानु ပတ္တနာပါပဲစိတ်တ ानु ပတ္တနာကစိညစ်တယ်ဆိုရင်စိညစ်တာကိုသိတယ်သိအောင်သင်ပေးတယ်ဝင်နေထွက်လေးကြည့်လိုက်ဒီစိညစ်တယ်ဩငါဒီမှာစိညစ်နေချက်ချင်းသိချင်းသိတဲ့ခါကျတော့အဲ့ဒီသိတဲ့ပုဂ္ဂိုလ်ကစိညစ်ပြီးတော့သူများကိုပတ်ဆဲတာမျိုးတွေသူကိုယ်သူအန်တယ်ဖြစ်အောင်လုပ်တာမျိုးတွေမစင်မချင်းနေတိုင်းတာမျိုးတွေသူမလုပ်ဖြစ်တော့စင်ညစ်တာဘောတတိထားမိလို့အဲ့ဒါကြောင့်တတိဓလုံးနိုင်ဘာပိုင်းတော့နိဗ္ဗာန်ပိုင်းလေတဲ့တတိဓလုံးနိုင်နိဗ္ဗာန်ပိုင်းနိဗ္ဗာန်ဆိုတာကသူကပြဿနာငြိမ်းအောင်ပြောတာအကုန်လုံးကိလေသာမကုန်သေးပေမဲ့ဒီနေရာမှာပြဿနာတစ်ခုရှိတယ်အဲ့ဒီပြဿနာငြိမ်းအောင်လုပ်နိုင်စေတာဒီပုဂ္ဂိုလ်တွေကနိဗ္ဗာန်ဘက်ကိုဦးတည်နေတဲ့ပုဂ္ဂိုလ်တွေကြီးပဲဘေးအင်ကဘလို့ပဲဖြစ်ဖြစ်သူကသူတခြင်းအကြဲဖွင့်ထားတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်သူကိုယ်တိုင်အဲ့ဒီတခြင်းကိုနားထောင်ပြီးတော့စိတ်တ ਾਇ မှုရှိလဲချမ်းသာမှုရှိလဲလုံးဝမရှိပါဘူးဘုမပြောနဲ့ဘုံဘုံအော့စပတ်တက်ကတို့မှာ PhD ကျောင်းသားဘုရားနဲ့နေတော့ဘုံဘုံကအဲ့ဒီအဆောင်ဒီမနေဘူးဖွင့်ကြောင်းအပြင်မဲ့မနေဘူး၈နှစ်၉နှစ်သားကဖွင့်ဖို့လာဆိုတော့ဖွင့်ကြောင်းအပြင်ပဲတခါမနေဘူး။သွားနေတဲ့ခါကျတော့တနင်္လာနေ့ကနေတောက်ကြနေ့သွားနေတာပေါ့။အကြောင်းရှိတဲ့ချိန်၊ဂျန်တဲ့ချိန်ဆိုလန်ဒန်မှာရှိတဲ့ဘုံနေတဲ့အကြောင်းပြန်သွားပြီးအဲ့မှာကလေးတွေဆန်ဒေးစကူးလုပ်ပေးတာတို့အဲ့ဒါမျိုးတွေလုပ်တယ်။အဲ့မှာတညကျတော့ဘုံကချိန်မရအောင်အဲ့ဒီဆောင်ညာဤအတန်အယံနေဘုံဘောအထက်ဆုံးထပ်မှလေးထပ်အထက်ဆုံးထပ်မှနေလက်ဖို့ရုတ်ဆိုတဲ့လမ်းဘုံဘော
်လင်ခံဘုံမွန်သားနားနေတယ်အဲချောင်းသားရေဆောင်ကအဲအိမ်နံပါတ36ဟိုးဘက်နဲ့အင်ဂျိုဘုံမွန်တို့ size မျိုးပဲအဲ့ဒီအိမ်မျိုးပဲဟိုသမဏခင်ကနေဘူးသူချောင်းသားဘွားတော့ American သမဏခင်အဲ့တော့အဲ့ညာကြတော့ဘုံမွန်ကျင်းလို့မရအောင်အတန်အယံဆူရမနဲ့ကြတော့တယောက်နဲ့တယောက်မျက်နှာကြည့်ကြတယ်အဲ့ဒါဘယ်သူတော့ဆိုဟိုဘေ့စ်မန့်ကနေတက်လာအောင်ဆိုမြေထက်ထဲကနေအတန်တက်လာထောင်ကားပါဆိုရဲဟိုဟို chemistry ကို PhD PhD chemistry ဘာသာရဲ့နဲ့လုံးနေတယ်ကျောင်းသားတယောက်မနဲ့လူတိုင်းကမျက်နှာပြတ်တဲ့ခါကျတော့သူကလာပြီးတော့ဟိုတောင်းပန်တယ်တောင်းပန်ပါတယ် I have personal and academic problem သူအဲ့လိုပြောတယ်ကိုယ်ကြီးကိုယ်တိုင်ပြဿနာလည်းရှိတယ်စာပေပိုင်းဆိုင်ပြဿနာလည်းရှိတယ်ဒါကြောင့်မလို့တညလုံးတချင်းအကျယ်ဖွင့်မိတာဒါကြောင့်တချင်းအကျယ်ဖွင့်တဲ့လူတိုင်းကိုပြောတယ်လို့မထင်နဲ့လိုအပ်တာတဲ့လေအကျယ်ဖွင့်နေဆိုရင်အဲ့ဒီလူကိုဒုက္ခရောက်နေတဲ့လူလိုချက်ချင်းမြင်လိုက်အဲ့လိုမြင်လိုက်တာနဲ့သူ့ကိုတီးခံနေတဲ့စိတ်ချက်ချင်းဘာဖြစ်လို့လိုဖြစ်တာတော့ဒီစာအုပ်လေးတဲ့ဒါဖုံဖုံဒီနေ့နှစ်ကြိမ်ရှိပြီဖတ်ပြတာ Alter Traced ကိုယ့်ရဲ့အကျင့်စာရိတ္တတွေစဉ်းညစ်တတ်တဲ့အကျင့်စာရိတ္တတွေဘသူမှခီးမဆိုင်ဆိုရင်စားရတာဒီပြောင်းလဲနိုင်တယ်ကိုယ့်အကိုပြောင်းလဲတယ် anti social behavior ကိုသူတို့အသုံးပြတဲ့နောက်ဆုံးက pro sociality ဒါသိပ္ပံစကားမှာသုံးတယ် pro sociality သူများကိုဂရုစိုက်တဲ့စိတ်ဓာတ်မျိုးဖြစ်အောင်ပြောင်းနေတယ်သူတို့အနေနဲ့ပြောတာကတော့ဥနောက်ကိုပြောင်းအောင်လို့ပြောတယ်ဥနောက်ကိုဘယ်ပုံစံမျိုးနဲ့ပြောင်းဆိုScience reveals how meditation changes your mind, brain, and body. တရားထိုင်တာကကိုယ့်ရဲ့စိတ်ရဲ့ဥနောက်ရဲ့ပြီးတော့ခန္ဓာကိုယ်တစ်ခုလုံးရဲ့ဘယ်လိုပြောင်းလဲတယ်ဆိုတော့တို့ကသက်တည်ပြတာဒီမှာဆရာကြီးတွေပါတယ်ဒီစာရဲ့ရှေ့မှာမျက်နှာဖုံးမှာပြတဲ့ပုံလေးရတာဥနောက်ရဲ့ alpha level ဒါတော့ဟိုအကောင်လုံးသိပြီတဲ့ဒီထက်ကစာမျက်နှာတရားနဲ့30နှစ်ကိုဖုံးဖုံးဟိုသူတို့ရေးထားတဲ့အချင်းချုံမလို့အရန်ကြိုက်တာလေဂျမနီနိုင်ငံလက်စစ်ဆိုတဲ့တိုက်ကူမှာသူတို့သတိပဋ္ဌာန်နဲ့ပတ်သက်ပြီးတော့အုံနောက်ကောင်းအောင်ဘယ်လိုလုပ်သတိပဋ္ဌာန်ကိုဘယ်လိုအသုံးချတော့ပြမစိုးတရားဘယ်လိုအသုံးချဆိုပြီးတော့လေးလာတဲ့နေရာနေပြီးတော့ရရှိလာတဲ့ data တစ်ခုပါဘုမုံဖိုက်ပြန်ပြည်တော့ဟာမြန်မာလိုဘာသာပြန်ပြမယ်The cultivation of a loving concern for other people's well-being has a surprising and unique benefit. သူများရဲ့ဒုက္ခကိုစိတ်ဝင်တစားနဲ့ကူညီခြင်းနဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ဟာတဲ့သူရဲ့ဥနောက်ဘလို့ကောင်းတယ်ဆိုတာသူတို့အကို surprise ဖြစ်တယ်တဲ့သူတို့အကိုအံ့ဩတယ်သိပ္ပံပညာမှာအရင်တော့မတွေ့ခဲ့ဘူးမသိရှိခဲ့ဘူး surprising and unique benefit the brain's circuitry for happiness energizes with along with compassion oh no ga the neurons ဆိုတာတည်တည်လေးတွေရှိတယ်ဥနောက်ကဖွဲ့စည်းထားတဲ့ဟာလေးတွေအဲ့ဟာလေးတွေ billion နဲ့ချီတာတဲ့ပန်းပေါင်းထောင်နဲ့ချီတာအဲ့ဒါဟိုအဘိဓမ္မာမှာပြောတဲ့ class C ဆိုတာမျိုးအဲ့ဒါမျိုးတွေကလစီတခုတခုဖွဲ့ပြီးတော့လှုပ်လှုပ် unit လို့ခေါ်တာအဲ့လိုလှုပ်လှုပ်တာအဲ့ဒီတိုင်းမှာပျော်ရွှင်မှုဆိုရင်ပဲ unit ပဲ class ကလှုပ်လှုပ်တယ်ဆိုအခုတိတဲ့ဗျာရှင်တွေကတိစဉ်ညစ်တယ်ဆိုရင်စဉ်ညစ်တဲ့ပုံကိုရဲ့အုံနောက်ဘယ်အပိုင်းကလှုပ်လှုပ်တယ်ဆိုတာတိဒီမှာလှုပ်နေတဲ့ဟာကိုဟိုဘက်အလုပ်လှုပ်အောင်ဘယ်လိုလှုပ်ရင်ကောင်းမှာဆိုရင်အဲ့ဒီဟာပဲတို့ကမသိအဲ့ဒါနဲ့1988ခုနှစ်ကလေးကစပြီးတော့ဗုဒ္ဓဘာသာတရားထိုင်ကြီးကိုသူတို့ကဟို
အထူးသဖြင့်ဆရာဝန်တွေနောက်ပြီးတော့ဇီဝဗေဒဘိုင်ယိုလော်ဂျစ်တွေနောက်ပြီးတော့ဥနောက်ကျွမ်းကျင်တဲ့နျူရိုလော်ဂျစ်တွေဥနောက်ကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေကတော့နှစ်20လောက်ပဲရှိသေးတယ်။ဂျန်တဲ့လူတွေကနည်းနည်းစောတယ်။သူတို့ကစပြီးတော့သူတို့ရဲ့နာပြုတ်လာ။ဥပမာဝေဒနာရှိတယ်ဆိုတော့ဝေဒနာရှိတယ်။ဒီလိုထိုင်တရားထိုင်နေနဲ့ဘုမောလေးရှည်သွားလို့ဟိုနဲ့ခန္ဓာကိုယ်ကနာကျင်တာဆိုရင်လူကဘာဖြစ်လာတော့စိတ်ညစ်လာတယ်။စိတ်ညစ်လာတော့ဘုမောပြောရတာနားရတဲ့မွေမွေ attention ပေးရတာသူကဟိုထိုးထိုး attention မရတော့အဲ့လိုဖြစ်တဲ့ခါကျတော့အုံနောက်ကပြောင်းသွားပြီပြောခါစားတော့ကဝေနာမရှိခင်တော့ကအုံနောက်ကတနည်းအားလောလောအဲ့ချိန်တော့ကတရားနာတာနားထောင်တာနားလေတယ်စိတ်ဝင်စားမှုရှိတယ်ခုခန္ဓာကိုယ်နည်းနည်းနာလာတဲ့ခါကျတော့စိတ်ဝင်စားမှုနည်းသွားတယ်ဘာကြောင့်နည်းသွားတော့အုံနောက်တက်ကြွတဲ့နေရာကလည်းနေရာပြောင်းသွားလို့ပြောနေတယ်ဘာဖြစ်လို့တော့ဆိုတော့ဖြစ်ပေါ်လာတဲ့ဝေဒနာကိုစိတ်ခံစားမှုကသွားပြီးတော့ရန်ဖြစ်တယ် emotion ကသွားတာပြီးတော့ fight and flight mode ပေါ်တာပေါ့ခြောက်တာဝင်စကားနဲ့ပြောသွားပြီးတော့ရန်ဖြစ်နေတယ်ရန်ဖြစ်နေမှလည်းမသိဘူးမသိစက်နဲ့ရန်ဖြစ်တာမသိတာကိုအဝိဇ္ဇာလို့ခေါ်တယ်ဘာလို့ခေါ်တော့ရန်ဖြစ်တာကြတော့သင်္ခါရလို့ခေါ်တယ်အဝိဇ္ဇာဖြစ်စရာသင်္ခါရမသိလို့ရန်ဖြစ်တာတဲ့အဲ့လိုဘသူမဘသူမကိုမဆိုင်ဘူးငါဆိုင်ငယ်ငါစည်းရပဲငါတခြင်းငါဖွင့်တာပဲငါကားငါစည်းရပဲဆိုတော့အဲ့လိုလုတ်တဲ့လူကိုသူ့ရဲ့ဒုက္ခကိုကိုမသိရင်တဲ့မသိမသိနားမလဲသူ့ဒုက္ခကိုမသိရင်သူ့နဲ့ကိုသွားပြီးတော့ရံဖြစ်တယ်တဲ့အဝိဇ္ဇာပစ္စယသင်္ခါရအဲ့ဒီလူကလည်းပဲသူ့ဒုက္ခကိုသူမသိဘူးသူ့မှာဟိုဘယ်လိုစိတ်ခံစားမှုတွေဖြစ်နေဆိုသူ့ကိုယ်သူမသိဘူးမသိတဲ့အတွက်ကြောင့်သူ့ကိုယ်သူပြန်ပြီးတော့ယံဖြစ်တဲ့အပြုမှုတွေသူလုပ်တယ် anti social behavior ဆိုတာကသူများကိုဟိုပဲဆန့်ကျင်ယံဖြစ်တဲ့အပြုမှုဟိုအပြုမှုတွေမကဘူးကိုယ့်ကိုယ်ပါကိုယ့်အကျိုးကိုယ်ပါကိုယ့်ကောင်းကျိုးကိုယ်ကိုယ့်အနာဂတ်ကိုယ်ပါပြန်ပြီးတော့ဖျက်ဆီးတဲ့ယံဖြစ်တဲ့အပြုမှုဖြစ်ပါဒါကြောင့်ဒီတိုင်းမှာအုံနောက်ကကြိုရှင်တဲ့နေရာတကယ်လို့သူများပြဿနာအကြောင်းများများတွေးပြီးတော့သူတို့ပြဿနာကိုကူညီဝိုင်းပြီးတော့ကူညီဖြေရှင်းပေးခြင်းနဲ့ဆိုရင်အဲ့ဒီလိုမေတ္တာထားတဲ့ပုဂ္ဂိုလ်မေတ္တာရှိတဲ့ပုဂ္ဂိုလ်ကလည်း loving concern အဲ့ဒီမေတ္တာအဲ့လိုမေတ္တာထားတဲ့ပုဂ္ဂိုလ်ကသူအုံနောက်ကကြိုရှင်တဲ့နေရာပဲအလုပ်လုပ်တာတဲ့ဆိုလိုတာကသူများပြဿနာကိုဝိုင်းဝန်းဖြေရှင်းပေးခြင်းနဲ့ပုဂ္ဂိုလ်ကဘယ်တော့မှစိတ်မညစ်ဘူးအများစုကတော့အဲ့လိုမဟုတ်ဟာအဲ့မှာပြဿနာဖြစ်ပြီလေဟေးဝေးဝေးနေဝေးဝေးနေကိုယ်ကလေးကိုမပြောဘူးလားအတန်အရှောင်းနေကြောက်ထိုက်ရင်ဘာကင်းတော့အန်ဒရကင်းတယ်မြတ်စွာဘုရားကကြောက်တတ်ရင်အန်ဒရမကင်းဘူးတဲ့မေတ္တာရှိမှအန်ဒရကင်းတာတဲ့ဘာရှိမှအန်ဒရကင်းတော့ကြောက်ပြီးတော့မနှုတ်တာပယဒစ္စိတာဘုံဝေဒရဏယံဒီပပတာနိဝနာနိသအာရမရောခစေတာနိမနှုတ်တာပယဒစ္စိတာလူတရားကြောက်ပြီးတော့တိပ္ပံကိုလည်းဖះထင်ပြီးတော့သွားရှိခိုးတယ်တောတော်လည်းဖះထင်ပြီးတော့သွားရှိခိုးတယ်ဘုံနဲ့စဉ်းစားပြီးတော့ပြောတယ်သူများသတိခိုက်မှပဲအဲမဟုတ်မဟုတ်ဒီလည်းပဲတခါတည်းသွားပြီးတော့ရှစ်ခိုးတယ်သွားပြီးတော့ရှစ်ခိုးတယ်ဘာဖြစ်တော့သွားရှစ်ခိုးအောင်ကြောက်လို့အဲ့ဒါကြောင့်ကြောက်လို့အန်ဒရကင်းနေဆိုတာမဟုတ်ကိုကိုယ်မှုမှားတဲ့အခါကျတော့ဟိုအခုမကြားတာတော့နည်းနည်းကြားပြီဟိုခရီးယားနိုင်ငံတွေဥပမာဖိလစ်ပင်းနိုင်ငံတို့အမေရိကန်နိုင်ငံတို့ဆိုဖုံဖုံတို့အတန်ငယ်စဉ်တော့30ကျော်20ကျော်ရောဆိုရင်ဟိုကဘာကြီးမကြခင်ပြတ်တော့မယ်တဲ့ဒါကြောင့်ဘုရားသခင်မြန်မြန်ရှိခိုးပါတဲ့ဘယ်နှစ်ဘယ်နှစ်ပြတ်လိမ့်မယ်ဆိုပြီးတော့ဟိုဒ
တချို့ကြတော့အစိတ်တွေတက်တယ်အဲ့တရင်နေကြာဖို့မှာပါအသက်40ကျော်50ကျော်ဆိုရင်တရင်စားလဲပုံမှန်ဖက်ရဆိုအဲ့ဒါလေးတွေမှတ်မိနေတယ်အဲ့ဒါကကြောက်ပြီးတော့သူတို့သွားကိုးကွယ်မိတာကြောက်တာဘေးရန်နဲ့မกินပဲဖြစ်ကြောက်ရင်ဘေးကင်းတယ်ဆိုတာမဟုတ်ပါဘူးအပြီးရင်မှသဘောအရကြောက်တာကဒေါသတဲ့ဘာတော့ဒေါသကိလေသာပဲဒေါသကိလေသာကြောက်တိုင်းဘေးကင်းတယ်ဆိုတာမဟုတ်ဘူးတဲ့ဒါကြောင့်ဒီနေ့တရားနာဒီမှာတရားနာရတဲ့ဘေးသက်ကိုရောအဝေးမှာ Facebook နဲ့ဒီစင် live နာနေတဲ့တရားနာဘေးသက်တွေကိုဘုံဘုံကပြောချင်တယ်ကြောက်စိတ်ရှိရင်အဲ့ဒီကြောက်စိတ်ကိုဝိပဿနာနဲ့ကြည်ပေးပါကရုဏာနဲ့ကြည်ပေးပါကြည်ပေးပြီးတော့အဲ့ဒီကြောင်းစိတ်ကိုကရုဏာဖြစ်သွားအောင်လုပ်ပါကြောင်းစိတ်ဝင်နေဆိုကိုယ့်ကိုပြန်ပြီးတော့တနာလိုက်တနာတက်တဲ့ပုဂ္ဂိုလ်ဟာကြောင်းစိတ်မရှိတော့ကြောင်းစိတ်မရှိတော့ရှင်သေး၄၅កောင်ဘုံဘုံဒီအာဖရိကက documentary တွေဒီဒရိဆန်အကြောင်းတွေအရင်ကြည့်တယ်ဘုံဟိုဒရိဆန်ရဲ့psychology ကိုသိချင်လို့စေကြပေတော့သိချင်လို့အဲ့ဒီမှာနွားအုပ်ကြီးဟာကျွဲအုပ်ကြီးဟာသူတို့ကြောက်စိတ်မဝင်နေတဲ့အချိန်မှာရှင်သေးအုပ်စုကသူတို့ကိုလာပြီးတော့ဝန်းရံတယ်လေဟိုသူတို့ကိုကြိုက်စားဖို့ဆိုတော့သူတို့ကပြန်ပြီးတော့ခုခံတယ်ခုခံတယ်ဆိုတော့ရှင်သေးတွေကိုအန်ဒရယ်ပေးဖို့တယ်သူတို့ကိုသူတို့ပြန်ပြီးတော့ခုခံဒါပေမဲ့အဲ့လိုခုခံရင်ခုခံတဲ့ရှင်သေးရလဲဟုတ်ပဲရှင်သေးတကောင်ကဒီဘက်ကျွဲတကောင်ကိုဟိုဟိုမြူဆွဲပြီးတော့ဆွဲသွားတယ်ပြေးလိုက်လိုက်လိုက်ပြေးလိုက်လိုက်အဲ့လိုလုပ်တယ်ဟုတ်ဘက်ကလည်းလို့ဆိုတော့နောက်ပိုင်းညတော့ရှင်သေးကိုလိုက်ပြီးတော့ခတ်တဲ့ကျွဲကသူတယောက်တည်းပဲရှိတကောင်တည်းပဲရှိအဲ့သူ့သူပြန်ပြေးလာပြန်ပြေးလာအဲ့လိုနဲ့ကြောင်စိတ်ကဒီပြေးပြေးချင်းဝင်လာနောက်ဆုံးကြတော့တကောင်ကကြောက်စိတ်ဝင်ပြီးတော့ပြေးရင်အကုန်လုံးကစင့်ကရပြေးကြတော့ကြောက်စိတ်ဝင်ရင်အန်ဒရမကင်းဘူးမေတ္တာဝင်တဲ့ခါကျမှအန်ဒရကင်းတာပဲအချင်းချင်းပူညီကြတာအဲ့ဒီတော့ဒေါသဆိုရင် negative emotion ဒီအနုလက္ခဏာဆောင်တဲ့အဖြတ်သဘောဆောင်တဲ့စိတ်စိတ်ခံစားမှုစိတ်ခံစားမှုကိုအသုံးပြုတဲ့နေရာမှာဘုံဘုံတို့ကတစ်ခါတစ်ခါသူ့အကြောင်းကိုနားမလဲတဲ့ခါကျတော့ဒေါသဖြစ်မှုပဲကိုကအားရှိတယ်ထင်တယ်တတ်သိရှိတယ်ထင်တယ်အမှန်ဒေါသဖြစ်တဲ့လူကသူ့စိတ်ထဲမှာမလုံမချုံဖြစ်နေလို့insecure ဖြစ်နေတယ်သူလိုချင်တာမရလို့မိဘလည်းပဲသားသမီးကိုပြောတဲ့နေရာမှာတခုပြောလိုက်လို့သားသမီးကနားမထောင်ဘူးဆိုရင်ကြောက်စိတ်ဝင်သွားကြောက်စိတ်ဝင်သွားပြီးတော့သားသမီးကိုအကြမ်းကြီးနဲ့ဆူမဲ့ရိုက်မဲ့အဲ့ဒီမျိုးတွေလုပ်ရင်မိဘနဲ့သားသမီးကြားထဲမှာนี่ยินดีหมู่ก็แน่ตัวจ้าวลูกหน้าถองอ่ะเลยสรอ่ะค่ะอาจารย์จิอึดไม่เนตบ้อปองลูกหน้าถองนะเมตตาศีลลูกหน้าถองนะตนาลูกหน้าถองนะอยู่ดีลูกหน้าถองดาเนี่ยปู่อึดเนปู่อึดเนอยู่ดีลูกหน้าถองสรกาลวะเปียดิหลูเตี่ยวเยလူတယောက်ရဲ့အောင်မြင်မှုလူတယောက်ကြိုးစားမှုသူ့ရဲ့အရေးသွေးကိုကိုသိပြီးတော့သူ့နာအသူ့ကိုလေးစားသူ့ကိုယိုသေးလို့သူ့ကိုနားထောင်ဒါရဲ့အရင်ဆင်းမြင် relationship ဒီဆက်ဆံရေးအရင်ကောင်းအဲ့ဒါကြောင့်မလို့သူများရဲ့ယတနာကိုစိတ်ဝင်စားတဲ့ပုဂ္ဂိုလ်ဟာသူတို့ပြဿနာကိုကြည့်ပြီးတော့
စစ်တကြတာမျိုးတွေလက်လျှော့ချင်တာမျိုးတွေမရှိဘူးမရှိဘူးနေမကောင်း compassion ကရုဏာလည်းပဲအားကောင်းပါကရုဏာရဲ့သဘောလေးဒီနေ့ဘုံဘုံဒီနေ့ကဟောခဲ့ပြီမနေ့ကလည်းဟောခဲ့စကိုင်းကရုဏာဆိုတာကသူတို့ဘာရဲ့ပြဒနာကိုဖြေရှင်းပေးခြင်းနေစေသူတို့ဘာပြဒနာဖြေရှင်းပေးနေတဲ့ပုဂ္ဂိုလ်ကသူ့ရဲ့ပြဒနာကိုသူဖြေရှင်းပေးခြင်းနေဆိုတာအထုပြောစရာမလိုတော့ဖြေရှင်းနေတဲ့အထုပြောစရာမလိုတော့သူ့ရဲ့ပြဒနာမဖြေရှင်းပေးနေတဲ့ပုဂ္ဂိုလ်ကသူများပြဒနာမဖြေရှင်းပေးနိုင်သူကသူနေမကောင်းဖြစ်နေတဲ့ဆရာဝန်ကသူများကိုဆေးပူဖို့ခက်ပါတယ်ဒါကြောင့်မလို့ကရုဏာဆိုတဲ့ကရုဏာဆိုတဲ့အည်သွေးကိုနော်အတ္တကထာဆရာမြတ်ကဘယ်လိုဟိုဖွင့်ဆိုတော့ဆိုဒုက္ခပနယနာကာရဘဝတိလက္ခဏာကရုဏာပရဒုက္ခသဟနာရတာအဝိဟိတဘိစုပတ္ထနာဆိုလိုတာသူများရဲ့ပြဿနာကိုဝိုင်းဝန်းဖြေရှင်းပေးခြင်း ਨੇ နောက်ပြီးတော့အကြမ်းမဖက်ဘူးအဝိဟိတဆိုအကြမ်းမဖက်ဘူးအင်းအားမသောကရုဏာရှိတဲ့ပုဂ္ဂိုလ်ကပြဿနာကိုတော့ဖြေရှင်းဖို့အတွက်သူ့မှာအကြံဉာဏ်တွေကောင်းတယ်ဒါပေမဲ့ तू ကအကြံဉာဏ်ကောင်းလို့သူ့မှာဟိုမလုပ်ဖို့မလိုဘူးအဲအင်းအားသုံးဖို့မလိုဘူးမနေ့ကကျောင်းသားလေးတရားဖမို့မေးတယ်သူ့မှာတာဝန်နဲ့တရားအသိနဲ့ဒီနှစ်ခုကိုတခါတခါ तू က contradictory ဖြစ်တယ်ဆန့်ကျင်ဘက်ဖြစ်နေတယ်အဲဘယ်ဟာရွေးမှာလဲဥပမာ तू ပြောတာကျောင်းမှာနေတာသူ့ကိုနေ့တိုင်းရေလောင်းခိုင်း तू အလှည့်ကြရေလောင်းရတယ်ပေါ့ကျောင်းထဲကတစ်ပင်ရည်လောင်းမဆွဲခါကြတော့ဘုံဘုံเนี่ยတင်ပေးတာကအတိတ်ဘာနာတိပါဒဝေရမီအသက်မတတ်ရအောင်အဲ့ဒီမှာပျော်စိတ်အောင်ရှိနေတယ်တာဝန်ရသူကရည်လေးလောင်းအောင်ပဲသူဘယ်လိုလောင်းမှာဘုံဘုံကပြောတယ်အဲ့ဒီပျော်စိတ်တွေကိုတနာတဲ့စိတ်မွေးလိုက်မွေးလိုက်ရင်ဘယ်လိုလောင်းအောင်လဲဆိုတာအကြံဉာဏ်ပေါ်လာတယ်ဒီပျော်စိတ်တွေကိုဒီပျော်စိတ်တွေကလည်းပဲငါရည်လောင်းဖို့ဆိုအောင်မငါလမ်းဟိုငါလာပြီးတော့ရှုပ်နေတယ်ရှုပ်တယ်လို့မြင်အဲ့လိုအကြမ်းဉာဏ်ကောင်းမထွက်ဘူးကိုနောက်ပိုင်းဆိုင်ရာလေးလာတဲ့ပညာရှင်တွေပြောတယ်အကြမ်းဉာဏ်ကောင်းမထွက်ဘူးဆိုလိုတာကငါလာပြီးတော့ရှုပ်တယ်လို့ပြောရင်ဒေါသနဲ့ကြည့်တာပျော်စိတ်ကိုဒေါသနဲ့ကြည့်အဲ့လိုမျိုးဒီပျော်စိတ်လေးတွေသူတို့နေစရာမရှိဘူးသူတို့လည်းအဆင်ပြေအောင်ဘလိုလို့ရင်ကောင်းမအောင်ဆိုပြီးသူတို့အကျိုးမျောခိုးပြီးတော့တွေးတယ်ဆိုရင်အကျဉ်းဉာဏ်ပေါ်လာလိမ့်မယ်ဘုမောကသူ့ပြောတယ်ဟိုတွင်ငငယ်လေးတူးပြီးတော့အဲ့ဒီအမြင့်ရအောင်တူးပြီးတော့ဘရက်စိတ်မရှိတဲ့ဖက်တူးပြီးတော့အဲ့ဒီထဲရေလောင်းထဲလိုက်ရင်ရေခက်လည်းပဲအမြင့်စီကိုရောက်သွားမှာပဲဘရက်စိတ်လည်းမသိဘုမောဖန်နေရာမှာတွေးဘူးဆိုတော့အမေရိကန်မှာလက်ချာသွားပေးတော့အရီဇိုနာကတော့တဲကန်တားရတယ်တဲကန်တားရတယ်တစ်ပင်ဆိုရင်ရေလောင်းရတာဒီလိုဖုံးဖုံးလို့အများကြီးလောင်းလို့မရဘူးဒါတဲတွေဖြစ်တယ်အဲ့တစ်ပင်ရေရရှိမှဆိုတော့သူတို့ဘယ်လိုလုပ်တော့တစ်ပင်ကိုပိုက်တစ်ပိုက်တွေ့ထားတယ်နောက်ပြီးတော့မီတာတတ်ထားတယ်နောက်အချိန်ပေးထားတယ်ဒီနေ့ကိုရေဘယ်လောက်လောင်းမယ်ဆိုရေရရှားတဲ့ခါကျတော့အဲ့လိုလောင်းဟုတ်အဲ့လိုအဲ့ပုံစံမျိုးနဲ့လောင်းနေဆိုရင်တော့ရေကိုဖုံးဖုံးလို့အများကြီးမလောင်းဘူးဒီလိုဟိုရေပုံးနဲ့အဝဲနေပြီးတော့လှမ်းပက်တာမျိုးတွေမလုပ်အဲ့ဒီကအဲ့အကြံဉာဏ်ချင်းဝင်လာကြတာဖုံးမအဲ့ဒီကြောင်းသားလေးကိုပြောတယ်ဒီလိုလို့ရင်မွေမသေးထုတ်မကျိုးဖြစ်နေတယ်ဒါကရုဏာကနေဖြစ်ပေါ်လာတဲ့အတွေးတွေပေါ့အဲ့တော့Loving kindness also boosts the connection between the brain and psyche for joy and happiness, and the prefrontal cortex
as uncritical for guiding behavior. Now to go by your own sort of or meta say she de boku, corona, a dweishi de boku are, tu ye, a yeji de own out naniaga, who do I be a low loaded? Set something a low loaded, connection count. The niaga, Josh Muni better day, now the niaga. Song Pian Chen, but the decision making. Song Pian Chen, the two are a pure long video. It is Song Pian Chen there, Macomb. I am pure away. But do we, Bala down on, but do we Bala low kind of a column low late? Now, when you are now Nadia, Song Pian Chen, the man who. A Song Pian Chen, a better than Niaga, prefrontal cortex, and a little sheep buying up or not. เอ่อจังเมษาพญาฮ้อราเนี่ยสิทธิ์ตีญญ์อย่างลงไปวินิถั่วเลยจี้ไปจี้ไปเองสิทธิ์ตีญญ์ละได้คําว่าซ้อมเพชรเลยปูกองเลยมั้ยไอ้นี่တော့ไอ้นี่โลแอนทีโซเชียลบิเฮเวียร์ရှိတဲ့ပုဂ္ဂိုလ်ငါ့လေငါထိုးပုဂ္ဂိုလ်ယောက်ယောက် ငါမြင်ငါဆိုင်စကားရောက်ဆိုတဲ့ပုဂ္ဂိုလ်မျိုးကိုမမုန်းနဲ့သူတို့ကြီးတို့ဒေါသမဖြစ်နိုင်လို့ဒီနေ့ဘုံအဓိကပြောချက်သူကသူအပြုတ်မှုကိုမပြောင်းဘူးဒီတိုင်းဆက်နေဆိုရင်ဒေါသမဖြစ်ဘူးအယံခဲရင်ဒါဖြစ်ပြလို့တော့မှာဒေါသဖြစ်ပြီဆိုရင်အဲ့ဒီဒေါသကို healing, anger, healing. But the daughter, go yingo, pull out lonely. Go need a say them a Joshua Mushi. Papillo Joshua Mushi Daro, Eddie Joshua Muswangi. Happiness capacity. A Joshua Muswangi go, a daughter got pet like that. Jesse like that. Daughter ye. A pet Sunday. The warrior. Facebook TV, daughter pet is in Pelomaro. ไอ้นี่กูไม่ใจได้ปုံตินเนี่ยลูกไม่ใจได้ตะยีได้ลูกไอ้ลูกกูบ่าเลาะออกมาเนาะมုံยังมาล่ะกูหลีกูโทกูย่อเอาสรุปเลยอินเทอร์เน็ตผมอันตรายสิเลยทวิตเตอร์ผมอันตรายสิอินเทอร์เน็ตผมอันตรายสิถ้าจังไอ้ลูกฤดูกูเบลุกั่นด้วยมั้ยสรุปอ่ะไม่ติดได้เว้ยเนี่ย อินเทอร์เน็ตพอมากันได้โอ้เฟซบุ๊กพอมากันได้โอ้กรุณาสิทธิ์ทาโกโกกรุณาคือเซลฟ์คอมแพชชั่นซะโกกรุณาคือเตยเยจีดอดาผิดไปซวยงาดอดาอเนกสะคันเนี่ยแหละ ดอดาหน้าทุกข์ไปเนี่ยไอ้อเมญนี่ท้าบาดุขะဆိုတဲ့စကလုံးအယံတန်ဖို့ရှိတယ်ดอดาကငါဒုက္ခပေးနေပြီအဲ့လိုမြင်တဲ့ပုဂ္ဂိုလ်ကအဲ့ဒီဒုက္ခကိုအဲ့ဒီဒေါသကိုသူကမွေးမထားဘူးတခါခါကျတော့ဒီဒေါသကိုဘုံဘုံတော့မွေးထားခြင်းကိုပြောတာသူများနားမထောင်နိုင်ခြင်းဘောဓာနဲ့ပြောလိုက်ဟိုကယူဆက်လက်အဲ့ဒါကိုကตายရနေ စေတမပါရပါအဲ့လိုပါရရင်ဒုက္ခများလေးပဲတရားနာပြေတယ်တောတော့အထဏာသာနာတိဒေါသပါအကြောင်းအကျိုးစင်စင်ညံကိုတုံးစီအကမ်းဖြစ်စီအကမ်းဖြစ်စီတခါခါကျတော့ဒီတိုင်းနေနေဒေါသဖြစ်တာကနည်းနည်း ဓာတုပေဒရတဲ့နဲ့ကုညီလိုက်လို့ဒေါသပုံများသွားတာ
အယက်ဆိုတဲ့ဓာတုပေဒါဆေးပြားဆိုတဲ့ဓာတုပေဒါအဲ့ဟာတွေဖြစ်တယ်အဲ့လိုရောင်းတဲ့ပုဂ္ဂိုလ်တွေကလည်းပဲဘသူသေးသေးငတိမှပြောဆိုပြီးတော့ရောင်းနေတာဒါဖြင့်အဲ့ဒီပုဂ္ဂိုလ်တွေကိုအင်တာနက်ပေါ်မှာတက်ပြီးတော့ဆဲလိုက်ရင်အဲ့ဒီပြဿနာပြေလည်အောင်လားဝေလာဝေလောကမပြေလည်ပါဘူးဒီပြဿနာတွေဝိုင်းဝန်းပြီးတော့ဖြေရှင်းရမယ်ဖြေရှင်းတဲ့နေရာမှာပထမဆုံးခြေလမ်းကတော့ဒေါသကိုယ့်ဟာကိုယ်ဒေါသနည်းအောင်လုပ်ဖို့ပဲဒေါသနည်းပြီဆိုဒုတိယအဆင့်ကကိုယ့်ရဲ့ပြဿနာကိုကြီးပြီးတော့ကိုယ့်ကိုကရုဏာဖြစ်ဖို့သူများရဲ့ပြဿနာကိုညံ့များတွေးပြီးတော့သူများတွေကိုကရုဏာဖြစ်ဖို့အဲ့လိုကရုဏာဖြစ်တယ်တနာတတဲ့ဆိုရင်အဲ့ဒီပုဂ္ဂိုလ်အလိုလိုနေနဲ့မေတ္တာများတဲ့ပုဂ္ဂိုလ်ဖြစ်တာမေတ္တာတုတ်ထဲမှာမြတ်စွာဘုရားကဟောထားတဲ့မေတ္တာတုတ်ထဲမှာပထမဒိက္ခပုဂ္ဂံပထမကကရဏီယမေတ္တာကုသလေနဒုတိယကတန်တုတ္တကောသသူပရောသအဘကိသောသတဏ္ဍုကဝုဒ္ဓအဲ့ဒါမေတ္တာရဲ့ quality တွေမေတ္တာအရည်သူတွေပြောနေတာတဏ္ဍုတ္တကောသသူပရောသအဘကိသောသတဏ္ဍုကဝုဒ္ဓတဏ္ဍိရောသနိဗ္ဗောသအဘကဘောကုလေသောနန္ဒုခိတောအဲ့ဒါတွေကတော့နေထိုင်တဲ့နေရာမှာပေါ့ပါအောင်အတုံးဖြုံးမများအောင်ကိုယ်စိတ်ကိုကိုပြုတ်ပြင်ရတယ်နေ။အဲ့ဒါလည်းမေတ္တာတစ်မျိုးပဲ။နောက်တတိယတစ်ခုကပါတော့ဘုသူမေတ္တာတုံရတယ်။နောက်တစ်ခုပါတော့ဘလောက်ပဲသေးငယ်သေးငယ်သူများကဲရဲမဲ့အလုံးမလုံနဲ့ဆိုတာဘုသူပါဠိရတော့ဆုချခြင်းတန်တုတ္တကောသသူပရောသအပကေတံလောကတန်တေနိရောသနိဘကောသအပကဘောကုလိတောနန္ဒုခေတောနာသခௌတာမာစေခௌတာဆိုတာတင်းငယ်နာဆိုတာမလုံနဲ့ပရိဝိညုသူများဆိုသူများဆိုလူတိုင်းမဟုတ်ဘူးဝိညုအတိညာရှိတဲ့ပုဂ္ဂိုလ်တွေဥပဝတေယုံကဲရဲမဲ့အရာနာသခௌတာမာစရေကိဉ္စီယေနဝိညုပရုပပညာရှိသူတော်ကောင်းတွေကဲ့ရဲ့မဲ့အလုတ်ကိုအပြောကိုအပြုမှုကိုပြောဆိုပြုလုပ်နေတဲ့ပုဂ္ဂိုလ်ဟာသူ့ကိုယ်သူမေတ္တာမရှိဘူးလို့ဘောဗုဒ္ဓမြတ်စွာဘုရားကဆိုလိုတာသူ့ကိုယ်သူမေတ္တာမရှိတဲ့ပုဂ္ဂိုလ်ကိုကဘလလောမှာစိတ်ဆွာမှာလားအဖြေမဟုတ်ဘူး That's not the answer.ဒိဋ္ဌာဝယေဝအဋိဋ္ဌာယေဝဒုရိဝတ္တံဒီအဝိတုရိ။ဘူတာဝတံပဝေတိဝသဗ္ဗတ္တာဘဝန္တုတုကိတ္တာ။ကိုမြင်ဘူးတဲ့လူမမြင်ဘူးတဲ့လူကိုယ်နဲ့ရင်းနေတဲ့လူဝေးနေတဲ့ဒုရိဝတ္တံဒီဝေးနေတဲ့လူအဝိတုရိနီးနေတဲ့အဲ့လူတွေကြားထဲမှာခွဲခြားခြင်းနဲ့စိတ်ဝိတ္တိမထေရပါဠိစကားတော့တီမာတံပေတာတဲ့ခွဲခြားခြင်းလေဆို discrimination ခေါ်တာအဲ့ဒီစိတ်တွေနဲ့တော့ဆိုလိုတာကအထက်ကဂါထာနဲ့အဝဂါထာနဲ့မေတ္တာတုတ်တဲ့နဂါထာကိုဖောင်းပြီးတော့အဓိပ္ပာယ်ယူဆန်လိုက်သူများစိတ်ညစ်အောင်လှုပ်ထိုက်လူကိုလည်းပဲကိုယ့်ရဲ့မိသားစုကိုမေတ္တာထားနိုင်အောင်ကျင့်ပါလို့မြတ်စွာဘုရားဆိုတယ်ပြဿနာပြေလည်ခြင်းအဲ့လိုမဟုတ်ဘဲနဲ့ဒီလူတွေကတော့ငါ့ရဲ့အယူတိုင်းအဲငါ့ရဲ့အယူကိုလက်မခံဘူးဒီလူတွေကငါတို့နဲ့ idea ချင်းမတူဘူးဖဲချင်းမတူဘူးအဲ့လိုမြင်ပြီးတော့ခွဲခြားခွဲခြားလုပ်တဲ့ဆိုရင်လေကိုကိုနဲ့ကိုကကိုယ့်ရဲ့အပြုမူကကိုကကိုလှေကိုထိုးပကိုးရောက်ရောက်လူမျိုးတွေမြန်မြန်ပေါ်လာအောင်လုပ်ရရောက်တယ်
နောက်တစ်ဖက်ကနေရှုလှည့်ပြီးတော့ပြောရရင်ဟိုလူအတိုင်းဝိုင်းလေ့လာတဲ့ပညာ sociology ရှုထောင့်နေပြောမယ်ဆိုရင်ဘုံဘုံတို့ကြားထဲမှာလူမိုက်တယောက်ရှိရင်ဘုံဘုံတို့လည်းအပြစ်ရှိတယ်။ तू ကအားငယ်လို့ तू က तू ကခရုမဆိုင်အေးမခံရလို့ဆိုတဲ့စိတ်မျိုးဖြစ်လို့ तू ဒီလိုပြုမှုတယ်ဆိုရင်ဘုံဘုံတို့ तू ကိုခရုဆိုင်ပေးလိုက်ထိုင်ပြီးတော့နားထောင်ပေးလိုက်လူအများစုကပိုက်ဆံအကူအညီလိုချင်တာမဟုတ်ဘူးသူ့မှာသူ့ဂုံတည်နဲ့သူ့ဘဝနဲ့သူရှိနေဆိုတော့အတိတ်မှပြုတ်ခံချင်တယ်အတိတ်မှပြုတ်ခံတယ် dignity ကိုဘဝရဲ့ dignity ဘဝရဲ့ဂုံချင်တည်အဲ့ဒါကိုလိုချင်တယ်အဲ့ဒါကြောင့်မို့လို့ငါးပါးသီလကိုကြည့်ပါအောင်တော့ငါးပါးသီလကြည့်မယ်ဆိုရင် तू က I don't care attitude ဟိုငါမြင်းငါဆန်းစကန်ရောက်ဆိုတဲ့အမြင်မျိုးမဟုတ်ဘူးဘေးပဝန်းကျင်ကိုဂရုစိုက်တယ်အမြင်မျိုး caring attitude ငါးပါးသီလ तू များကိုမနစ်ဆက်ပါဘူး तू များကိုသူများအသက်ကိုမတတ်ပါဘူးသူများကိုအင်အားသုံးပြီးတော့အနိုင်မကျင့်ပါဘူးဆိုတော့ပါဏာတိပါဒဝေရမေတိတ်ခါမင်းသမာတိယမိကသူများအပေါ်မှာမေတ္တာရှိလို့သူများမှာကရုဏာရှိလို့ကျင့်ကြံတဲ့တိတ်ခါဖို့ကိုတယောက်တည်းကိုပဲကိုကကျင့်ရကိုတယောက်တည်းပဲလောကကြီးထဲမှာကိုတယောက်တည်းပဲရှိတဲ့ပုံစံမျိုးနဲ့နေရင်အဲ့ဒီတိတ်ခါဖို့ခရုမဆိုင်ဘူးဒါကြောင့်ပါဏာတိပါဒဝေရမေတိတ်ခါပဏံဓမ္မတိယိသင်ကြားပေးတဲ့ဘုရားမြတ်စွာဘုရားကလူတွေရဲ့ဒုက္ခကိုစိတ်ဝင်စားပြီးတော့အဲ့ဒီဒုက္ခတွေနည်းအောင်ဘယ်လိုလုပ်ရမှာလဲဆိုဒီပေါင်လေးတွေချပစ်ထားတာအကြံမဖက်နဲ့အင်အားသုံးပြီးတော့စကားမပြောကြနဲ့ပါဏာတိပါဒဝေရမေအတေနာဒါနာဝေရမေလူတူးစီတူးစီမှာသူရဲ့ပိုင်းဆိုင်တဲ့ပစ္စည်းတွေရှိရတယ်။ဒါမှသူ့ဘဝလုံခြုံမှာပေါ့။သူ့ဘဝမလုံခြုံဘူးဆိုရင်ဒီလူသူများကိုအနောက်ဆက်ပေးမှာပဲ။သူများပစ္စည်းစုခိုးမှာ။အဲ့ဒါကြောင့်မလို့ဟောကုဒတန္တသောနာခန္ဓာထုတ်ဆိုတာနောက်ပြီးတော့မဟာတရားနာနာထုတ်ဆိုတာဒီကနိကေထဲမှာပါတယ်စီဘွားရေကောင်းအပေါ်လုံးဝိုင်းလောက်ရတယ်အစိုးရကဥဆောင်လောက်ရတယ်အစိုးရကအတွေးခွန်မှန်တယ်ဆိုရင်စီဘွားရေကောင်းရင်မုခင်းနေမရှိဘူးမုခင်းနေနေအင်္ဂလန်နိုင်ငံမှာဟောလီဒေးသွားမယ်ဆိုရင်ဘေးအိမ်ကလူတွေကိုတော့သွားပေးထားတယ်တော့သွားပေးထားကျွန်တော်တို့ holiday သွားမယ်အိမ်ကိုစောင့်ရှောက်ပေးပါသူတို့ holiday သွားမယ်ဆိုရင်ကိုယ့်ကိုသူတို့တော့လာပေးတာအာဒိနာဒါနာဝေရမေတိတ်ခါပြန်တမတိယမဆိုးတဲ့လူတွေဒါမှအဲ့ဒီတိတ်ခါပေါ့လုံချုံဘာလို့လုံချုံတော့သူတို့အလုပ်ရှိအောင် job creation ဆိုတော့အစိုးရတိုင်းကခရုဆိုင်အစိုးရကယူဆိုင်အလုတ်ပြုတ်ပြီဆိုတာနဲ့အစိုးရကအလုတ်ပြုတ်တဲ့နေရာစပြီးတော့သူတို့နေလို့ထိုင်လို့ရအောင်မငတ်အောင်ဆိုပြီးတော့ထောက်ပံ့ကြီးတွေပေးတယ်ထောက်ပံ့ကြီးအာတိန်နာဒါနာဝေရမတိတ်ခါဗလားဒီမှာထည့်ရမယ်တခိုးတွေမရှိအောင်တဏ္ဏလုံးကဝိုင်းလှုပ်တာဝိုင်းလှုပ်တာဘုံဘုံကတခိုးအားပေးတဲ့အနေနဲ့တခိုးကိုအပြစ်မတင်လို့ပြောတာမဟုတ်ပါဘူးကိုယ်ရဲ့ပုဂ္ဂိုလ်အဲ့လိုပြစ်မှုရှိတဲ့ပုဂ္ဂိုလ်ကိုထောင်ထဲမှာထည့်ရမယ်ဆိုရင်ထောင်ထဲမှာထည့်ဒါပေမဲ့ထောင်ထဲမှာထည့်ရတဲ့ယတနာမပြေလည်ဘူးသူ့ကိုလည်းပဲအတတ်ပညာတွေသင်ပေးရမယ်အသက်မွေးမ်းကြောင်းပညာတွေသင်ပေးရမယ်အပြင်ဘက်မှာလည်းပဲစီးပွားရေးကောင်းအောင်လုပ်ရမယ်ဒုံတူးနဲ့တူမေတ္တာထားနိုင်မေတ္တာတော့လူတိုင်းထားချင်တယ်မေတ္တာရှိမှဘုံဘုံလို့ရဲ့ဘဝလူတွေရဲ့ဘဝလူသားရဲ့ဘဝကအသက်ရှင်နိုင်တာဟုတ်အစကတည်းကသူများကိုမိခိုးပြီးအသက်ရှင်လာကိုမိဘကိုရောအိမ်နီးနာချင်းတွေကိုရော
မိခိုးပြီးတော့အသက်ရှင်တာဆရာဝန်တွေကလယ်သမားတွေကိုမိခိုးတယ်လယ်သမားတွေစိုက်တယ်ဆန်စပါးတွေတီးနံတွေစားတယ်စားတောင်တူလယ်သမားတွေလည်းပဲဆရာဝန်တွေဟိုဆေးအသိပညာကိုမိခိုးပြီးတော့သူတို့လည်းအသက်ရှင်ရတယ်ဆရာဝန်တွေနဲ့လယ်သမားတွေလည်းပဲလမ်းဆောက်တဲ့ engineer တွေတရားဆောက်တဲ့ engineer တွေသူတို့ကမိခိုးရပြန်မဟုတ်ရင်အဲ့ဒီပစ္စည်းတွေတည်ယူပို့ဆောင်ဘူးတနေရာနဲ့တနေရာတည်ယူပို့ဆောင်လို့မရဘူး engineer ကလည်းပဲဆရာဝန်ကိုရောလယ်သမားကိုရောမိခိုးရပြန်ဆရာဝန် engineer လည်းသူထမင်းသူစိုက်စားတယ်လို့မဟုတ်ကြည့်အချင်းချင်းမိခိုးနေတာ the law of interdependence ကတယောက်ကိုတယောက်အချင်းချင်းမိခိုးတဲ့အညာမြညာနေရမှာပရိသတ်သမုပ္ပါအကြောင်းနဲ့အကျိုး engineer ကအကြောင်းလယ်သမားကအကျိုး engineer ဆောက်ထားတဲ့လမ်းတွေကိုသူအသုံးပြုလယ်သမားကအကြောင်း engineer ကအကျိုးလယ်သမားဆောက်ထားလယ်သမားတွေစိုက်ထားတဲ့ထမင်းကိုသူစားတာဟောအကြောင်းနဲ့အကျိုးအပြန့်ပြန့်အလန်းလန်းဖြစ်ပါတယ်ဆရာဝန်နဲ့လူနာနဲ့လူနာနဲ့ဒီဆရာဝန်တွေရှိလို့သူမှအသက်ချမ်းသာရတယ်အသက်ရှင်ရတယ်ဆရာဝန်ကလည်းဒီလူနာတွေရှိလို့ဒီအသက်မဝမ်းကြောင်းလုံနိုင်တယ်ဒီတယောက်ကအကြောင်းတယောက်ကအကျိုးဟိုဘက်ကတယောက်အကြောင်းဒီဘက်အကျိုးဖြစ်ပြန်အဲ့လိုအပြန့်ပြန့်အလန်းလန်းမိခိုးတာအဲ့ဒီလိုအတိလေးဝင်လိုက်တာနဲ့ငါတယောက်တည်းနေလို့မရပါလားအများနဲ့လောက်ရတာပါအဲ့လိုသူများကိုစပြီးတော့ appreciate တန်ဖိုးထားတဲ့စိတ်မွေးလိုက်တာလေငါသေးငါထုတ်ပကူရအောင်ဆိုတဲ့စိတ်မျိုးနေပါပါလေတောင်းတယုံသူတို့ဘာကိုမကြိုက်တာလို့ကိုမကြိုက်တာပြောရတယ်ပဲပို့ပြီးတော့တီးခတ်နေတယ်တီးခတ်နေတဲ့ပုဂ္ဂိုလ်အဖြေမှန်ထဲမှာပါတယ်မတီးခတ်နေတဲ့ပုဂ္ဂိုလ်ကပြဿနာတွေပါပါဘုံဘုံရှင်းပြနေတယ်နည်းနည်းကြာသွားပြီနည်းနည်းလေးတရားထိုင်ရအောင်တရားထိုင်ဖို့ထိုင်ကြီးလေးကိုပြောပြမုဒိတာတရားထိုင်နော်ခုပြောသွားတဲ့အထဲမှာမပါတယ်မုဒိတာကရုဏာကတော့ပြောပြီးပြီနော်ကရုဏာတရားထိုင်ဖို့ဒီနေ့တော့အချိန်မရလို့မပြောတော့မုဒိတာတရားထိုင်မုဒိတာတရားထိုင်ဆိုတော့ကိုကဘလောက်ကြိုးစားကိုကြိုးစားတဲ့ဟာအဲ့ဒါကိုပြန်စဉ်းစားပြီးတော့ကိုကကိုဝန်တာပါကိုတောင်ရလုတ်တယ်ဆွေနေကိုတောင်ရဘယ်လိုကြိုးစားပြီးတော့လုတ်တယ်ကိုကြိုးစားမှုကိုကိုပြန်ကြည့်ပြီးတော့ခုံယူပါကိုကចောင်းသားចောင်းသူဆွေနေပဲနေတိုင်းနေတိုင်းចောင်းသွားပြီးတော့စာကြိုးစားတာအဲ့ဒါလည်းကြည့်ပြီးတော့ပြန်တွေးပြီးတော့ခုံယူပါမိဘသားမိဘတွေဆွေနေပဲကိုသားသမီးကိုလူလင်သိမရှိအောင်ကြီးရှုဆောင်ရှောက်တာအဲ့ဒါလည်းနေ့စဉ်နေ့စဉ်လုပ်နေကြလုပ်ငန်းတွေအဲ့ဒါတွေးပြီးတော့ကိုခုံယူပါငယ်ရက်စားပြီးတော့မူလာရန်နေတက်ခဲ့တယ်အလေရန်ထက်တယ်တက်ကူနဲတဲ့စူးစမ်းမှုတွေမဟုတ်ဘူးနဲတဲ့အောင်မြင်မှုတွေမဟုတ်အဲ့ဒါတွေပြန်တွေးပြီးတော့ကိုယ့်ကိုဂုဏ်ယူပါမုဒိတာဖြစ်ပါ80 90တီအိုရီဘုံဘုံနှစ်တိုင်းဟောတယ်80 20တီအိုရီဘဝမှာအဆင်ပြေတယ်80အခိုင်နှုန်းရှိတယ်မပြေတာက20ရှိတယ်မပြေတဲ့20အခိုင်နှုန်းကိုအချိန်ရှိစရာကတော့အသုံးပြုပြီးလူတွေကတွေးကြတယ်လေးစားဖို့တွေးတယ်စိတ်ညစ်စရာကြတော့လေးစားဖို့တွေးပျော်ရွှင်စရာပျော်ရွှင်နိုင်တဲ့အကြောင်းအရာတွေဘဝမှာရှိစရာကတော့ရှိပါတယ်ကျမ်းမာရေးကောင်းတယ်ဒီနေ့တရားနာပိဋကတ်တယ်ကျမ်းကျမ်းမာမာနဲ့တရားနာပြီးတော့နာနိုင်တယ်ဘုံဘုံလည်းလည်းဒီမှာကျမ်းမာမာနဲ့တရားနာပြီးတော့ဟောနိုင်တယ်လုံးလုံးချုံချုံနဲ့ဒီမှာတရားနာနိုင်ကြတရားဟောနိုင်ကြအတိညာဉ်နဲ့ဖွံ့ဖြိုးအောင်ဝါငုံပြီးတော့ဆောင်ရွက်နေကြတယ်ဒါဝန်သာစရာပဲဒါပေမဲ့ဝန်သာစရာရှိတယ်ဆိုရင်ပေါ့နော်ဘဝမှာအောင်မြင်စရာတွေဝန်သာစရာတွေအဲ့ဒါတွေကိုတော့အဲ့ဒီရှိစရာခိုင်တော့ကို20ခိုင်တော့မအင်အားသုံးပြီးတော့အချိန်သုံးပြီးတော့တွေးပါလေလေးစားလျှော့ပြီးတော့လျှော့ထွက်ပြီးတော့တွေး
ဒါကြောင့်ကိုယ့်ရဲ့ဘဝထဲမှာအောင်မြင်မှုအသိမြင်ရှိပါလားဆိုတခါတခါခံစားရတယ်။ဘယ်တော့ပဲကြိုးစားကြိုးစားစာမောင်းတွေဘယ်တော့ပဲအောင်လားအောင်လားစိတ်ထဲမှာကျဉ်တ်တယ်မရှိသေးဘူး။စိတ်ထဲမှာပျော်ရွှင်တယ်မရှိသေးဘူး။ပီတိမဖြစ်နိုင်ဘူး။အဲ့လိုပီတိမဖြစ်နိုင်တဲ့ပုဂ္ဂိုလ်ဘဝထဲမှာပီတိရှာမတွေ့နိုင်တဲ့ပုဂ္ဂိုလ်ကငါလှေငါတို့ပုဂ္ဂိုလ်ရောက်ရောက်အတွေးမျိုးတခါတခါပေါ်တယ်။တခြားလူတွေဘာဖြစ်ဖြစ်ငါဒါလုပ်လိုက်မယ်ဆိုပြီးတော့သူများကခယူးမဆိုင်တဲ့ဆုံးဖြတ်ချက်မျိုးတွေလုပ်တတ်တယ်။လုပ်ငန်းခွင်မှာပဲဖြစ်ဖြစ်အိမ်မှာပဲဖြစ်ဖြစ်အဲ့လိုလုပ်တတ်တယ်။ကိုကျိုးဆန်တဲ့အပြုတ်မှုတွေဖြစ်တတ်တယ်။ဒါကြောင့်ကိုဘွားထဲမှာရှိနေတဲ့ပီတိတွေတွေးအောင်ရှာပါ။မကိုအကြောင်းကိုပဲတွေးရင်ကိုအောင်မြင်မှုအကြောင်းကိုပဲကိုတွေးရင်မလုံလောက်တည်ဘူးတဲ့ဆက်စံတဲ့အတစံတဲ့အတွေးမျိုးဝင်တတ်တယ်မာနတွေဝင်တတ်တယ်မာနတွေဝင်တဲ့ခံကြမှာငါကဒါလုံနိုင်တယ်ဘသူခူးဆိုင်ဆရာလောလောဆိုငါမြင်ငါဆန်စကန်းရောက်ရောက်ဖြစ်ပြန်အဲ့ဒါကြောင့်သူများရဲ့အောင်မြင်မှုကိုလည်းပဲတွေးပြပါတယ်ကိုမိသားစုအောင်မြင်မှုကိုမိသားစုဘယ်သူကဘယ်လောက်ကြိုးစားတယ်အဲ့ဒါလေးတွေးပြီးတော့တံပိုးထားပေးပါတငယ်ချင်းတွေအောင်မြင်မှုတွေးပြီးတော့တံပိုးထားပေးပါအဲ့လိုလုပ်တယ်ဆိုရင်အုတ်နောက်ထဲမှာ C AC ဆိုတဲ့နေရာ prefrontal cortex ဆိုတဲ့နေရာအဲ့နေရာကိုကတက်ကြွအောင်လုပ်နေတာအားကောင်းအောင်လုပ်နေတာ active ဖြစ်အောင်လုပ်နေတာပို့ပြီးတော့အားကောင်းမဲ့အရာကတော့ပါလို့ဆိုကိုယ်နဲ့မဆက်ဆက်တဲ့ပတ်သက်မှုမရှိတဲ့လူအထူးသဖြင့်ကိုယ်ကိုအကောင်းမမြင်တဲ့လူအဲ့ဒီလူရဲ့အောင်မြင်မှုအဲ့ဒီလူရဲ့ကောင်းခွက်ကိုမြင်အောင်ကြည့်နိုင်တယ်မုရိဒာဖြစ်နေတယ်ဆိုရင်တော့ဒီ ACC နဲ့ prefrontal cortex ဆိုတဲ့ဒီအုံနောက်ကအရင်အကောင်းပါကိုကိုကိုစိတ်ညစ်အောင်စိတ်ထဲမှာမလုံးမချုံဖြစ်အောင်လုပ်နေဘယ်သူလုပ်လို့ဒီလူကလုပ်နေတာကိုမကြိုက်လို့လုပ်နေတာအဲကြောင့်သူ့ကိုသူ့ရဲ့ကောင်းကွက်လေးတကွက်နှုတ်ကွက်ကိုကိုကမြင်ထားတယ်ဆိုရင်သူ့ကိုကိုကရန်သူလို့မသတ်မှတ်တော့သူ့ကိုရန်သူလို့သတ်မှတ်လိုက်ရင်ကိုအုံနောက်ကဘယ်နေရာမှာလှုပ်လှုပ်တာလဲအမိဂဒလာတိအုံနောက်ဟောင်းအလုံးလှုပ်တာ whole brain အလုံးလှုပ်တာဒါကြောင့်သူများကိုရန်သူဆိုပြီးတော့မမြင်နဲ့ရန်သူလို့မြင်ထားတယ်ဆိုရင်လည်းပဲကိုကိုတနာလိုက်ကိုကိုရန်လှုပ်နေတဲ့လူကိုလည်းပဲတနာလိုက်တနာတဲ့စိတ်လေးဝင်နဲ့ဝင်လာတာနဲ့အဲ့ဒီကြောက်စိတ်လုံးဝပျောက်ကိုကိုရန်လုံနေတဲ့လူကိုကြောက်တဲ့စိတ်လုံးဝပျောက်သွားတာ။ဒါကြောက်စိတ်ပြောင်းဖြောက်တယ်။မေတ္တာနဲ့ဒေါသကိုအစားထိုးတာ။ကရုဏာနဲ့ဒေါသကိုအစားထိုးတာ။မုဒိတာနဲ့အစားထိုးတာ။ဥပေက္ခာနဲ့အစားထိုးတာ။အခုတရားထိုင်မှာ3မိနစ်တရားထိုင်နေတာ။3မိနစ်တရားထိုင်။ဘရမဆောကိုယ့်ရဲ့အမြင်မျိုးကိုပြန်ပြီးတော့တွေးပါ၊ခုံယူပါ၊မုဒိတာဖြစ်ပါ။နှစ်ခု3ခု3လခုတွေးနောက်ပြင်ကိုမိသားစုအောင်မြင်မှုသူတို့ရဲ့ကြိုးစားမှုသူတို့ရဲ့အယီချင်းတွေနော်စိတ်သဘောထားတွေစိတ်သဘောထားကောင်းတယ်အဲ့ဒါတွေတွေးပြီးတော့မုဒိတာဖြစ်ပါနောက်ပြီးတော့ကိုတငယ်ချင်းတွေသူတို့ရဲ့အောင်မြင်မှုကြိုးစားမှုသူတို့ရဲ့စေတနာအဲ့ဒါတွေတွေးပြီးတော့မုဒိတာဖြစ်ပါနောက်ဆုံးကြတော့ကိုကိုကိုအတင်းပြောမှုတယ်လို့ကိုကိုကိုမကိုမကြိုက်တယ်လို့အဲ့ဒီလူတရားရဲ့ကောင်းကွက်လေးကိုမြင်အောင်စူးစမ်းကြည့်ပါအောင်မြင်တဲ့ဆိုရင်တော့ဒီနေ့ညတရားပဲအောင်မြင်ပြီကိုကိုကိုစိတ်ညစ်အောင်လုပ်နေတယ်လို့မရှိတော့ငါလှေငါတို့ပကိုးရောက်ရောက်ဆိုတဲ့လူမျိုးနဲ့တွေ့ရင်ကိုစိတ်မတုံလှုပ်တော့အဲ့ဒီလူကိုပဲတနာတဲ့စိတ်ချင်းချင်းမြင်တယ်အော်ဒီလူသူ့မှာဒီကောင်းကွက်လေးရှိနေအဲ့ကောင်းကွက်လေးကိုအခြေခံပြီးတော့သူ့ကိုပြုပြင်ရရနိုင်မယ်ထင်တယ်ဆိုပြီးတော့မျှော်လင့်ချက်တွေရှိတယ်။အကောင်းမြင်ဝါဒရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်။
ပြဿနာရှိတိုင်းလက်လျှော့တဲ့ပုဂ္ဂိုလ်မဟုတ်ဘူးကဲပရမဆုံးဝင်လေထွက်လေရှူဆိုင်မယ်ကိုယ့်အကိုတင်ပြင်လေးခွေတင်ပြင်ခွေထိုင်ပြီးတော့တက်တော့တတ်တာရှိအောင်ထိုင်ပါပြီးတော့ဝင်လေထွက်လေကိုကြကြနနာရှူဆိုင်ပါပရမဆုံးဝင်လေဒီနေတော့ရှူဆိုင်ပါထွက်လေဒီနေတော့ဆိုပြီးတော့ရှူထုတ်ပါဝင်လေဒီနေတော့ထွက်လေဒီနေတော့ခုတခါကိုယ်အောင်မြင်မှုကိုပြန်ပြီးတော့စဉ်းစားပါစဉ်းစားပြီးတော့ကိုယ်ကိုကုန်းယူပါစာမွေအောင်တဲ့လူဆိုရင်ဒီစာမွေအောင်ဖို့အတွက်ဘယ်လောက်ကြိုးစားခဲ့ရောဒီနေ့စာမွေကြားတဲ့လူဆိုရင်အရင်နှစ်တည်းအောင်ထားတဲ့ဟာပြန်တွေးပြီးတော့ကိုယ်ကိုမုဒိတာဖြစ်အောင်လုပ်ပါကိုယ်ကိုအားပေးပါဝင်လေထွက်လေမှန်မှန်ရှိဆိုင်ပါဒီချိန်ထဲမှာမုဒိတာဆက်ပြီးတော့လုပ်ပါThank you.
ိတ်လွင့်သွားတဲ့ဆွေနဲ့ပဲလွင့်သွားတဲ့စိတ်ကိုအတိမတ်ပြုလိုက်ဆွေလွင့်နေတယ်လွင့်နေစေနဲ့ရမဖြစ်လေဝင်လေထွက်လေတစ်ချက်လောက်ရှိလာဖြေမှုတည်တာဆက်လုပ်ပါတော်မနဲ့ပြည်ပါပြည်မျက်လုံးဖွင့်လို့ရပါပြီဒီနေ့ညနေတရားကိုပြန်ပြီးတော့ချင်းချုပ်လိုက်ဗုဒ္ဓမြတ်စွာဘုရားကဘုံတော်ကောရမမြတ်စွာဘုရားစားပြီးတော့ပါရမီဖြည့်ပါတဲ့ပြတဲ့ရပြီးတော့ပါရမီဖြည့်ချက်ချိန်ကစားပြီးတော့သူများရဲ့ဒုက္ခလုံးလုံးညာညာစိတ်ဝင်စားခဲ့တယ်သူများဒုက္ခကိုစိတ်ဝင်စားပြီးအဲ့ဒီဒုက္ခတွေဘယ်နေလာတာပါလဲအကြောင်းတွေလိုက်ရှာတယ်ဘယ်လိုကုညီပြီးတော့ဖြေရှင်းမှာပါလဲအဲ့ဒါတွေတွေးတယ်တော်ထဲမှာတရားသွားထိုင်တဲ့အချိန်ဟိုမှာရည်သိဖြစ်တဲ့အချိန်အဲ့လိုအချိန်တွေမှာတော့သူများတွေတရားသွားထိုင်တာနောက်ဆုံးဘဝတရမင်းသားဘဝမှာလည်းပဲနတ်တော်ကိုစွန့်နာတယ်ပေါ့အများအတွက်စွန့်နာတရားသွားထိုင်တယ်တရားသွားကျင့်တယ်6နှစ်ပတ်လုံးကျင့်တယ်အဲ့ဒါလည်းအများအတွက်ကျင့်တယ်အဲ့ဒါကိုညာတ္ထသရိယလောကတ္ထသရိယလို့ခေါ်ညာသူများကိုကူညီဖို့သူများရဲ့ဒုက္ခစိတ်ဝင်စားတဲ့ပုဂ္ဂိုလ်အဲ့လိုသူများရဲ့ဒုက္ခစိတ်ဝင်စားတဲ့ပုဂ္ဂိုလ်ဆိုရင်ငါသိငါထုတ်ပကူရောက်ဆိုတဲ့အမည်မျိုးမဖြစ်တော့ဘူးအဲ့လိုဖြစ်တဲ့ပုဂ္ဂိုလ်လည်းပဲသူများရဲ့ပြဿနာသူရဲ့ပြဿနာမမှန်ကန်ကန်စိတ်ဝင်စားပြီးတော့မမှန်ကန်ကန်ကင်တွယ်နိုင်အောင်ကိုယ်ဘယ်လိုကူညီပေးနိုင်မှာလို့ဆိုတဲ့အတိမျိုးအဲ့အတွေးမျိုးပဲတွေးပါအဲ့လိုအတွေးမျိုးတွေးတဲ့ဆိုရင်သူများရဲ့ပြဿနာကိုစိတ်ဝင်စားတဲ့ဗုဒ္ဓမြတ်စွာဘုရားရဲ့သာသမီတွေဖြစ်သွားပြီသာသမီတွေပြီးတော့သွားပြီဘာသူဘာပဲဖြစ်ဖြစ်ငါတို့ဖူလုံနေပြီးတာပဲငါတို့အစဉ်ပြေပြီးတာပဲဆိုတဲ့စိတ်မျိုးထားရင်ကိုယ်အကြိုက်အစဉ်မပြေနိုင်ဘူးကိုယ်ပေးပန်းဝန်းကျင်ကလူတွေအစဉ်မပြေဘူးဆိုရင်ကိုယ်ဘလောက်ပဲအစဉ်ပြေပြီးကိုယ်အများကြီးမပြေနိုင်ပါဘူးအမေရိကန်နိုင်ငံကသူ့အတူဆင်းပြေတယ်။သူဘယ်လိုလုပ်ပြေနိုင်မှာလဲ။သူအိမ်နေလာချင်းနိုင်ငံတွေဆင်းမပြေနိုင်။အဲဒါကြောင့်မက္ကဆီကိုကလူတွေနောက်တခြားနိုင်ငံလူတွေဒုက္ခတွေနည်းနည်းရောက်လာသူတို့မှဆင်းမပြေတာကိုသူတို့မှဆင်းမပြေတာ။အာရဗ်နိုင်ငံတွေမှာစော်ဘွားတွေအချို့ရဲ့စော်ဘွားတွေကရေနံတွေအများကြီးထွက်တယ်။အဲရေနံတွေကိုသူတို့အတွက်ပဲသူတို့အသုံးပြုတဲ့လူတွေကြည့်သူတွေဘလို့ဖြစ်ဖြစ်ခရုမဆိုင်ဘူးခရုမဆိုင်ခါကျတော့အခုဘာဖြစ်လဲစူဘူးလာတဲ့တခြားနိုင်ငံကတကဘာလုံးမှသွားပြီးတော့ထိခိုက်တယ်ဒါကြောင့်ငါဆင်ပြေပြီးပြီဆိုပြီးတော့အဲ့လိုအာရောက်ဆော်ဘွားတွေငါဆင်ပြေပြီးပြီကြည့်သူတွေကိုလည်းငါကြွေးထိုင်ပြီးပြီဆိုပြီးတော့မသေးယုံတော့ပဲကြွေးထိုင်အဲ့ဒါမျိုးကတော့ရေရှည်မသွားနိုင်ဘူးဗုဒ္ဓမြတ်စွာဘုရားဘုရားလောင်းဖြစ်စင်တော့ ਆ ပဲနေမိစားဆိုင်လည်းပဲအကုန်လုံးလမ်းတွေခင်းနေစီးပွားတွေကောင်းအောင်လုပ်ပေးတယ်အဲ့ဒါမျိုးတွေဟိုအမတ်ဖြစ်တဲ့အချိန်မဟောဒရာအမတ်တို့ဘာလို့ဆိုရင်လည်းပဲတခါသူကတခါတခါသူ့ဘယင်ကမဟုတ်တာမောဒရာရဲ့ကြည်ဝေဒဟဘယင်ကပုံမှန်တယ်တခါခါကျတော့ဟိုဘက်နိုင်ငံက
မင်းသမီးချောချောလလနောက်ကိုပေါင်းသွားပြီတခါတည်းရာခတဲ့ရစ်မူးနေရောခိုးဖက်ကထောင်ချောက်ချောက်ဟောနဲ့တော့ဆင်ထားတာသူမသိဘူးအဲ့ဒါကို with the မဟာဒရာမင်းကြီးကဘာပဲဖြစ်ခြင်းဖြစ်ဆိုပြီးတော့ဘယင်ရဲ့ဒုက္ခကိုဒီတိုင်းပြစ်ထားတာမဟုတ်ဘူးသူလည်းပဲဥမင်းတွေပါတယ်လို့တဲ့စိတ်အရေးပါခင်းတယ်ဒါပေမဲ့ဟိုဘက်ကလူတွေကိုမသိကြည်မသိကြည်စေဘူးအသက်မဆုံးရှုံးစေဘူးသူတို့ရဲ့မဟုတ်မှန်တဲ့အပြုမူတွေရက်အောင်ပဲသူလုပ်တယ်အဲ့ဒါကိုအင်္ဂလိပ်လိုပြောကြတယ် containment policy ဆိုအခုကျမှပြောကြတယ်အခုစစ်ပညာအမှန်တော့မောဒရာကအဲ့ဒါဟိုအရင်ကတည်းကရှိပြီဟိုဟိုတတ်ထားပြီလားအဲ့ဒါသူပြင်ကိုသူပြန်ပြီးတော့ကယ်လာဒါတော့မောဒရာဇတ်ဖတ်ဖူးတဲ့လူတွေတိဆရုဏကမောဒရာမင်းကြီးကဘာလို့ညံကောင်းတာတော့ဘာလို့အောင်းနောက်ကောင်းတာငယ်ကလေးကဆက်ပြီးတော့ဟိုဒီလိုဓမ္မဝင်ကြီးဆောက်ချင်တာတဲ့လူတွေမဆောက်နိုင်ဘူးအဲ့ဒါကလေးငယ်လေးနဲ့သူကအာကီတက်ဖြစ်ပုံဆွဲတဲ့သူအဲ့ဒါတွေအများကြီးလုပ်ခဲ့တာဘာလို့အဲ့လိုညံကောင်းတာတော့သူများရဲ့ပြဿနာကိုစိတ်ဝင်စားတော့သူများရဲ့ပြဿနာကိုဖြေရှင်းပေးခြင်းတို့အခုသိပ္ပံပညာက loving concern for other people's welfare and well-being သူများရဲ့အကျိုးစီးပွားကိုခရုစိုက်တာစိုးရိမ်စိတ်ထားတာတလုံးနဲ့ပြောရင်တော့မေတ္တာထားတာမေတ္တာမှတပတ်အခြားမရှိမေတ္တာအခါတော်နေ့လည်းရောက်တော့မယ်ဒီနေ့ဒီနေ့ဒီတရားနဲ့မေတ္တာအခါတော်နေ့ကိုကျိုးဆိုပါတယ်မေတ္တာအခါတော်နေ့ကိုကျိုးဆိုတဲ့နေရာမှာမေတ္တာတော့ရွံ့ရွံ့မပြီးဘူးခုဘေးပဝန်းကျင်လူတွေကိုမေတ္တာအမြင်နဲ့အ ਨੇ ဆုံးဒီနေ့ကိုတစ်ချိန်တော့ကြည့်ပေးပါသူတို့အဆင်ပြေလားမသိဘူးဈာမိုင်းတွေကောင်းရင်လည်းမသိဘူးကိုအောက်လည်းငယ်သားတွေကိုအထက်ကလူတွေအဲ့ဒါတွေကြည့်ပေးကိုထက်ရာထူးကြီးတိုင်းလဲကိုလောက်အစဉ်ပြေတာမဟုတ်ဘူးအခုမောဒရာဆတ်ကိုပဲကြည့်ပြီဘယင်ကမောဒရာအမတ်ကြီးလောက်အစဉ်မပြေဘူးအထူးဖြင့်စိတ်ချမ်းသာအောင်ထားတဲ့နေရာမှာအဲ့လောက်ထိအစဉ်မပြေဘူးဒါကြောင့်ဖရာအလောင်းတော်ရဲ့စတ်တော်တွေကိုဖတ်တဲ့နေရာမှာဖရာအလောင်းတော်ကိုသဘောဖရာအလောင်းတော်ရဲ့နမူနာတွေယူဖို့ဖရာအလောင်းတော်ကတော့ဘာလို့ညာတတ္ထစရိယသူနဲ့တိတဲ့လူတွေဆွေမျိုးတွေသူတို့အတွက်တွေးပါတယ်လောကတ္ထစရိယအရာသူနဲ့မတိတဲ့လူတွေသူနဲ့မပတ်သက်တဲ့လူတွေတခြားတိုင်းပြည်လူတွေအတွက်တော့တွေးတယ်ဝိသံတရားဆက်ထဲကိုကြည့်ဟိုဘက်နိုင်ငံဒုက္ခရောက်နေတယ်စီးပွားဒုက္ခရောက်နေတယ်သူတို့ပတ်စံလာချီးတယ်လာချီးတယ်မို့လားတောင်းအသူတို့စီမှာအဖို့တန်ဆုံးပြစီပေးလိုက်တယ်စင်ပြူတော့ပေးလိုက်တယ်ဟုတ်ဟာငတ်ပြတ်သူနိုင်ငံမငတ်ပြတ်ဘုပ္ပငတ်ပြတ်နေတာသူတို့တနာပြီးတော့ပြေးလိုက်ပြည်သူကတော့လက်မခံဘူးလက်မခံလို့ဆန္ဒပြတော့တော့ထွက်ရတယ်ဒါပေမဲ့စက်သိန်းကတော့ကောင်းပါတယ်စက်သိန်းဟိုနန်းတော်ထဲကခေါလုံးကြီးစားဆိုအားလုံးပြန်ဆုံတယ်ပြည်သူတွေလည်းပဲနားပြတ်နားလေတယ်သူပြန်နားလေပြန်လက်ခံတယ်စင်ဖြူတော်လည်းပြန်ရောက်တယ်ပါပဲဖြစ်အဲ့ဇက်လန်းတွေအဇက်ွက်တွေတော့ခဏထားတော့ဒီနေရာမှာ emotion နေနဲ့စိတ်ခံစားနေကြည့်ရင်သူများအတွက်တွေးတတ်တယ်ဝိသံတရားမင်းကြီးကမဟောဒရာအလောင်းတော်လည်းသူများအတွက်တွေးတတ်တယ်စကားမပြောတဲ့တေမိမင်းတော်မှာသူဖခင်ခမဲတော်တွေတွေးတာဒီတိုင်းဆက်လို့ရင်သူများကိုဆက်လက်ပြီးတော့ခြေဖြတ်လက်ဖြတ်လို့ရင်ဆက်လူပြီးတော့ဆက်ပြီးတော့တိုက်ရင်ငါခမဲတော်တော့မရေကြတော့မှပဲတတိုင်းကြည့်ပြီးလောကနဲ့ပဲကြောက်စရည်ဖြစ်တော့မှပဲသူကနေပြီးတော့အဲ့လိုလက်နဲ့နဲ့ဆုံးဖြတ်တဲ့လက်နဲ့နဲ့အုတ်ချို့တွေဆိုတော့မခံကျင်တဲ့လူလည်းပဲလက်နဲ့နဲ့လက်နဲ့နဲ့ကန်ပြီးတော့သူ့ကိုပြန်ဆန့်ကျင်မှာတတိုင်းကြည့်ပြီးလုံးလက်နဲ့တွေကြည့်သွားလိမ့်မယ်အဲ့ဒီအတွေးတွေဝင်လို့ဒေမင်းမင်းသားက16နှစ်လုံးတော့စကားမပြောဘူးဘယ်ရစိတ်တွေလာကိုက်ဟဲ့မပြောဘူး
ဟိုကတန်နေနဲ့လာထိုးလည်းမပြောဘူးအဝတ်စားလာလာလေးလာပေးလည်းမပြောဘူးအစားတော့ကောင်းလေးလေးခုခဲ့ဟိုအင်္ဂလန်မှာနေကြတဲ့ခွင်းစကားနဲ့ပြောရင်ချောကလက်လာပေးလည်းမပြောဟုတ်တယ်မပြောဘာဖြစ်လို့အဲ့လိုတောင့်ခံနေတာတော့သူခမဲတော်တူဆိုရင်သူတိုင်းပြည်တိုင်းသူပြည်သားတွေဆိုရင်အဲ့ဒီမေတ္တာနဲ့သူကလုပ်တယ်စကားမပြောတဲ့အချိန်တော့အဲ့လိုလုပ်တယ်16နှစ်လဲကြာလဲကြာရောသူ့ကိုရှောက်ပါတယ်မင်္ဂလာမရှိဆိုတော့တတ်ပြစ်မယ်ဆိုပြီးတော့သူ့ခမဲတော်ရဲ့အမိန်ပေးတဲ့အခါမှာတတ်ခါနီးမှာတွင်တူးနေတဲ့ပုဂ္ဂိုလ်သူစကားစပြောတယ်ဘသူတွေတူးတာတော့ဟိုကလည်းတူးပဲတူးနေတယ်အင်းရှင်မင်းသားကိုခါတဲ့အရှင်လက်မြုပ်ပြစ်မလို့ဟာအရေးနေနေအခက်ချွေးချွေးမလုပ်ရဘူးအဲ့ဒီကနေလာမလုပ်ရဘူးအဲမင်းဘယင်ကြီးနဲ့အင်ရှင်မင်းသားတို့ရဲ့အရေးကိုမိခိုးပြီးတော့အင်ရှင်မင်းသားပြန်တက်ဆိုမလို့ဟာဘသူပြောတာလဲကြည့်တဲ့ခါကျအင်ရှင်မင်းသားစကားပြောတော့ဖြစ်နေအရန်ဝန်တာသွားတယ်အဲ့ဒီဟို driver အဲ့ဒါဘယင်ရဲ့ driver driver အရန်ဝန်တာသွားတယ်အဲ့ဒီ driver ဘသူတော့ရှင်သာရိပုတ္တရာလောက်ရှင်တိုင်းပုတ်ပြန်ဘာဖြစ်လို့အဲ့ဒီလိုဟိုမားတဲ့အချိန်မှာမားခဲ့ပြီမဲ့အေးဒီဒေမီမင်းသားရဲ့ခမဲတော်ကမားတဲ့အချိန်မှာမားပြီမဲ့သူကလည်းပဲစိတ်ကောင်းရှိရပေါ့အများအတွက်ဆိုရင်လို့အဲ့လိုဟိုကျန်းတဲ့နဲ့ဖြစ်တာနေပေးမိတာသူတိလေတိလာဒီနေ့မကောင်းဆိုရင်တိလေတိလာသူအဲ့ဒီနေ့ဒီရလာတယ်ဆိုလိုတာကဘဝမှာအမားတွေရှိနိုင်တယ်ဘသူမှ6ဖြစ်ခင်းစင်မရှိပါဘူးဒါပေမဲ့အရေးကြီးတာဘာအရေးကြီးတာတော့အများအတွက်တွေးတယ်ကရုဏာတရားအရေးကြီးပါတယ်ဒီကရုဏာတရားကိုနေ့စဉ်နေ့စဉ်မွေးပေးတယ်ဆိုရင်ကိုယ့်ရဲ့ဆုံးဖြတ်ချက်တွေပို့ပြီးတော့မှန်ကန်ယုံတယ်မခဘူးမှန်ကန်ယုံမှန်ကန်နိုင်ယုံတယ်မခဘူးမားတဲ့နေရာကိုလည်းပဲကိုကအလွယ်တကူပြန်ပြီးတော့ကုစားနိုင်တယ်။ဒါကြောင့်တရားနာပေးသမျှအားလုံးကိုကိုတိုင်းကလည်းပဲဂိယုဏမွေးဖွာပြီးတော့မုဒိတာတွေမွေးပြီးတော့ငါလေငါတို့ပကိုးရရစိတ်ဓာတ်မျိုးမရှိအောင်ကြိုးစားကြပါ။ငါလေငါတို့ပကိုးရရစိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တွေကိုလည်းပဲကယူနာစေနဲ့ချီးပြီးတော့ကိုနေတဲ့အတိုင်းဝိုင်းထဲမှာအဲ့လိုစိတ်ရှိတဲ့ပုဂ္ဂိုလ်တွေလုံးဝမကြံရက်အောင်ကရုဏာပြည့်တဲ့နှလုံးသားတွေချင်းဖြစ်သွားအောင်ကြိုးစားကြပါလို့တတ်တွန်းပါတယ်အားလုံးကရုဏာမုဒိတာနှလုံးသားများနဲ့မိမိအကျိုးသူဘာအကျိုးတို့ရဲ့တို့ရဲ့တည်ဖို့ဆောင်ရွက်နိုင်ပြီးတက္ကနာအန္တိမောဇာအန္တိမဘောဝါမှာသံတရားမေတ္တရားဖို့တရားနိဗ္ဗာန်တရားကိုလင်းမြန်စွာရနိုင်စုခူးနိုင်မျက်မှောက်ပြုနိုင်တဲ့ပါရမီရှင်ညာဖြစ်ကြပါစေ။ဘုရားရှင်မြတ်ရာဒီနေ့ညဒီနေ့ဘာဘာသောဧဝသယောဒါဝိယသူကောင်းမှာသူကောင်းမြတ်တော်ဓမ္မကြီးပါရမီဘုရားသူတို့ရဲ့ဒီကောင်းတော်ပေါင်း